သူတို့ရဲ့အတိသူတို့ရဲ့နားလေပေါ့သူတို့အလင်းတရားကိုရရှိတဲ့ပုံမှာသူတို့ရဲ့တယောက်နဲ့တယောက်ဆွေးနွေးချင်းတာဖြစ်တယ်ဆိုတာဒီမှာနားထောင်တဲ့ဓမ္မပရိသတ်အားလုံးကိုကျွန်တော်ဘိုးစွာအတိပြုလို့ပါတယ်သူတို့အခု brother မနာလီရဲ့ပြောတဲ့ဟာကလည်းသူ့ရဲ့အတင်းတော်နဲ့မဆိုင်ဘဲနဲ့သူ့ရဲ့ personal view ဖြစ်ပါတယ်ပါစာဆောင်ဆောင်လဲသူပြောတဲ့ဟာကအတင်းတော်ကိုစားအတင်းတော်ကဒီလိုပြောပါဆိုတာမခိုင်းတာမဟုတ်ဘဲနဲ့သူတို့ရဲ့ personal view ဆိုတာဓမ္မအပဒများသိစေချင်ပါတယ်ပြီးတော့သူတို့ရဲ့စီကံချက်လို့ကိုကျွန်တော်ပြောပြချင်တာကဘာလဲဆိုတော့ပထမအဆုံးကပါစာကဆိုတော့7 minute ပေါ့ပြီးတာနဲ့သူတို့ခေါင်းတော့မှာပေါ်လာမယ်နောက်ထပ်7 minute ပြီးတာနဲ့ brother ကတော့နောက်ထပ်7 minute introduction နဲ့ပေါင်းပြီးတော့7 minute စမှာဖြစ်ပါတယ်စတာပြီးတာနဲ့သူတို့ cross question ဆိုပြီးတော့9 minute ပြီးထားပါတယ်9 minute မှာ brother ကဟိဦးဆုံးပြရမှာဖြစ်ပါတယ်9 minute ထဲမှာသူပါစာဆောင်ရဲ့ presentation ထဲကနေပြီးတော့သူကြိုက်တယ်လို့မေးလို့ရပါတယ်အဲ့ရပြင်မဟုတ်ဘဲနဲ့သူ cross question ဆိုတော့သူရဲ့ presentation ထဲကနေပြီးတော့သူမေးရမှာဖြစ်ပါတယ်ဒီ brother ပြီးတာနဲ့ပါစာဆောင်ကလည်း brother ရဲ့ presentation ထဲကနေ9 minute သူကြိုက်တယ်လို့သူတို့question ထဲနေဒီဟိုထဲနေသူတို့ presentation ထဲကနေမေးတော့မှာဖြစ်ပါတယ်အဲ့ဒီက section 1ဖြစ်ပါတယ်ပြီးတာနဲ့နောက်brother ကပြန်စပြီးတော့နောက်ထပ် presentation ပြန်စမှာဒီ presentation စမှာပါpresentation ဖြစ်အခုတူထပ်ဖြစ် conclusion ကိုတို့9 minutes စီလောက်တော့မှာဖြစ်ပါတယ်ပါစတာက conclusion ရေးလုပ်မယ်ပြီးတာနဲ့ brother က conclusion လုပ်ရမှာဖြစ်ပါတယ်အဲ့ဒါနဲ့သူတို့အချိန်ကဒီလိုပဲပြည့်တော့မှာဖြစ်ပါတယ်ဆိုတော့အခုချိန်မှာအရင်ဦးဆုံးစဖွင့်ရန်ပါစတာဖြစ်ပါတယ်ဆိုတော့ကျွန်တော်ဦးဆုံးလည်းပြောချင်တာကပါစတာဆောင်ကတော့သူအခုချိန်မှာမန္တလေးမှာဖျားရမှုတော့ဆောင်တဲ့ပါစတာတယောက်ဖြစ်ပါတယ်ပါစတာဒိုင်းမနာလင်းကြတော့ brother ဒိုင်းမနာလင်းကြတော့သူကအခုချိန်မှာအမေရိကန်မှာသူပညာသင်ကြားရင်းနဲ့အမေရိကန်မှာနေထိုင်တာဖြစ်ပါတယ်သူလည်းတကယ်ဆက်ကတဲ့brother ကိုရင်တပါးဖြစ်ပါတယ်ဆိုတော့အခုချိန်မှာသူတို့ရဲ့တမန်ကျမ်းစာထဲကနေပြီးတော့ဒီ Saturday Sabbath နဲ့ Sunday Sabbath ကိုသူတို့ဆွေးနွေးမဲ့အချိန်ဖြစ်ပြီးတော့ပါတာဆောင်ဆာကနေပြီးတော့အခုချိန်ကစပြီးတော့သူအချိန်10 minute ယူတော့မှာဖြစ်ပါတယ်စီဝေးဖွင့်ဆုတောင်းပေးလိုက်ပါမော်ရီယာကျေးဇူးပြုစီဝေးဖွင့်ဆုတောင်းပေးလိုက်ပါOkayဖဗျာကိုရကြီးတော့အကြောင်းတမန်တော်ရဲ့ကျမ်းစာထဲကနေပြီးတော့အမှန်တရားတစ်ခုစုံမတ်တစ်ခုကိုရှာပြီးမဲ့အချိန်မှာပါစတာနဲ့ brother တို့ရဲ့အလင်းတရားများတို့တမန်တရားနားနဲ့ချင်းကိုတယောက်နဲ့တယောက်ဆွေးနွေးမှာဖြစ်ပါတယ်တို့ကောင်းကြည့်ပြီးတော့အခုတုံးမဲ့ဒီ internet technician များအားလုံးလည်းကိုတော့ကောင်းကြည့်ပြီးတော့ပါမေးတည်ချင်းအားနဲ့စပြီးတော့ကိုတော့ကောင်းကြည့်ပြီးတော့ပါကျွန်တော်တို့နဲ့သူပါရှိတော်မူပါအထူးသဖြင့်ဒီမှာအမှန်တရားကိုဆွေးနွေးမဲ့ပါစတာနဲ့ brother ကိုထူးကောင်းကြည့်ပြီးတော်မူပါသူတို့ရဲ့ဆွေးနွေးခြင်းအပြင်နားထောင်တဲ့ပရိသတ်များဒီကိုတော်နဲ့ပူပြီးနီးစပ်တဲ့သူများဖြစ်နိုင်ဖွင့်ရလဲကိုတော့ကောင်းကြည့်ပြီးတော့ပါသူတို့ပြောခြင်းအပြင်တမန်တရားကိုပူပြီးသိရှိနားရတဲ့သူများသိရှိတဲ့အတိုင်းနားလိုက်ရှောင်နိုင်တဲ့သူများဖြစ်နိုင်ဖွင့်ကိုတော့ကောင်းကြည့်ပြီးပါမယ်ကြောင်းယေရှုနာမကိုမြှုပ်ပြီးဆုတောင်းဆက်ကကြပါပါအာမင်ကိုချောချင်းရောမဖြစ်ပါလေဆက်မင်းဟုတ်ပြီအားလုံးကိုမင်္ဂလာပါ brother လည်းမင်္ဂလာပါလို့နော်online မှာနားတော်သားဆင်တဲ့ကျေးဇူးညီချက်တဲ့သူအားလုံးကိုလည်းဖျားဆက်ထိုးပဲကောင်းချင်မှချပေးပါစေကျွန်တော်တို့မင်္ဂလာပါလို့ကျွန်တော်တို့ online မှာ brother နဲ့
กูเตียวหัวเช็ดตูนาทองตูเตียวหัวเช็ดกูนาทองตูนาทองกูนาทองด้านเนี่ยเมียนชีขานอยู่เช็ดชีว่าตีดาชีมาดูงี้ได้กาจ้าดอจนเราบาเวพี่ออนไลน์มาตัดเชิงเล่าเชิงอยู่ยาอ่องเราจนเราในยาวตะโบตูบิโรดีอาศิสิพี่ปอลาราพี่บาเรสโรดิลูมิวอาศิสิพี่บุยาจนเราเปลี่ยนเส้นปีเรพยาตะเข่งอัทุเบจิซุเต็มบาเรพี่เราเล็กขันเดบราดาลิงกุเลอัทุเบจิซุเต็มบาเรเราจนเรานิดานี่เนี่ยจนเราเปียวชิมบาเรสุโรจนเราโลกาจ้าเอมตามาอสงโนยาวสินีบีเพดเดตัวจ้าอามันเตียตมาเตียเทมาจนเราตะเกเบพยาตะเขยิงกันเทมาจนเรายาวสิบุจนเราในงานเราอัดเพื่อจนเราเปลี่ยนเส้นบุอัดจนยาวสิลาบาบีสุดจ้าลีเนี่ยจนเรานิดานปิวชิมบาเรสุโรจนเรากองสิงกาโดคุณาโมเดลีทากาพิโอทาเดสัตดิสับบัดเอ็นซันเดสับบักูนกปัดโดตมาเจนซาเทกานิจนนูสุยนุยมาพิบาเดสุโรจนปรมาอุซงสินซาสิชินเนวิพันตุงตัสิชินเนอายาตะคุลิเนจนซาชิมบาเดบราดาจนโรว่าดีนาตระสินมีอาลงปวดร้องจนโรบราดาจนโรกาดีกบ้าปัทวีมีจิกาตุเยวันยุปอมาเลปัดเดขาเจ้าดแต่เยสุเดอไดตาพิปอลาเดสุโรอดีเปก็แต่เยสุเดอไดตาพิปอลาบุยาจองสีเดทุนี้ตุสวาตลาสุเดอไดตาพิปอลาบุลากบากาดีกบาจูบูเลปัดเดขาเจ้าพิปอลาเดไดตาพิบาเดทุนี้ตุสวาจนโรตันนิสุเดอไดตาเลกบามีจิกานีกุเลปัปิโรตปปีเดกาจดตันนิดสุดเดอไดตาพิปอลาเกดาสุนจนโรอาลงเล็กขันทาเดอายาตคุกาตปสุดเดอไดตากาบาเนไดตาเปเปกานิพิปอลาตเลดีเทตูปูทูเซสินซาเสียกองดากาดีตปสุดเดอไดตากาคนเยตปเปกานิซาเตมโปรเปปอมามูติโปรดีคนเยตปพิปอลาดีเทปูสินซาเสียกองดากาบาเลสุโรดีคนเยตปะเยนาวสงโรนิเยกาสนีนีดัชนโรอาลงะกบามาสีเดลูยินจิมุบาตาอาลงเลขันเทอายาตะคุจโนเปียวดาพิบาเดสุโรจนโนคุณาเปียวตัวเรไดเบจนโนดีตปะคนเยเนดีสนีนีดีคนเยตปะยะอภิกาโรจนโรดีตมหาเจนสาเทมาเบอภิสีเดพันสินสิมพยาตะเขเนเบปัตเตเดสุโรดีคนเยเทดีคนเยชาวเยปะลงพยาตะเขโลมิวสงกุโลเดคนเยนี่มาตุงยิงว่าสวานีเดสุบสโนกะบาโอจังคันเจนี่อังเงนี่เนต้นเฮมาจนุตุยาเดสุโรดีตปะมาคนเยสีเดดีสนีนิกาพยาตะเขเนเบไซเดพยาตะเขอุษาพยาตะเขไปทาราพิบาเรสุราจโนนกปัดโดตมาจันสาพินจโนอายสงเปียวชินาพิบาเรเอดีอุปนิสนีนิกาคริดดกูไดกาบาเปียวตะเลสุลูตารีอเตงาปีทาราสุโปรเซมากุครุนคันจินีอังเงนเซคนิเทมาคริดดพยาสิงกาติจาพอเปียทาเรจนลูตารีอเตดีตปะคนเยเนดีนาวสงโดดีอุปนิกาลูตารีอเตพยาตะเขปีทาราสุโปรคริดดเยโนดนกปัดโดเทมาจโนตุยาบาเรสุโรบาจงดีคนเยตปะเทมาดีจโนโดสนีนิอุปนิกุพยาตะเขกาส่องไขตะเลสุดากูอาจารย์เจนสาเทมาเลติจาพอเปียทาเรจนทมยาคันจินเสอังเงเซติเทมาอาจารย์โมกาเรพยาตะเขเปียวเรอาจารย์โมกาเรเตโนกูงาพันเซนดีเจ้าเยปะลงกูพันเซนโนพยาสินดีมูกองเกมีจีตมดเยมาสีเดอายาอาลงกูพันเซนโนพยาสินพิดอจองเอดีอุปนิมางากูสิคูบาตันเซนสวปิวบาสุโปรพยาตะเขกาทวมยาคันจินเสอังเงเซติเทมาพ
ပေါ်ပြထားပါတယ်ထိုနည်းတူစွာကျွန်တော်တို့ဇီဇချီလာခန်းချင်း20အငယ်20ထဲမှာဘာပေါ်ပြထားတယ်လဲဆိုဒီဥပုပ်နိကူဆောင်ခရချင်းအကြောင်းရင်းဒီသူကအရာခတ်တဲ့ကိုဖန်ဆင်းတော့ဖယားဖန်ဆင်းစင်ဖယားကျွန်တော်တို့ကူးကွယ်တဲ့ဖယားကဖန်ဆင်းစင်ဖယားဖြစ်ပါတယ်ဆိုတာကိုတက်တီပြုတ်ဖို့ရန်လောကမှာဖယားဒီအများကြီးရှိတယ်လောကမှာလူတွေရဖယားအမျိုးမျိုးရှိကြတယ်အဲ့ဒီအဲမှာမှမင်းတို့ကငါကဲတင်စင်ဖြစ်တယ်ဖန်ဆင်းစင်ဖြစ်တယ်ကိုငါကူယုံကြည်တဲ့အရာကိုပြတာဖို့ရန်တက်တီအနေနဲ့ငါ့ဥပုံនេះကိုစောင့်ပါဆိုပြီးတော့ကျွန်တော်အာဇီဇချီလာခန်းချင်း20အငယ်20ထဲမှာပေါ်ပြထားတော့ကျွန်တော်သိရှိတယ်ဆိုတော့အဲ့ဒီဥပုံនេះကကျွန်တော်တို့ခရစ်တော်ဖျားရှင်ကိုယ်တိုင်ကဒီလောကမှာအသက်ရှင်နေတဲ့ချိန်ခါမှာသူကိုယ်တိုင်ကအဲ့ဒီစနီဥပုံនេះကိုသူကိုယ်တိုင်စောင့်ထင်းတာကိုရှင်လုကာခန်းကြီး4အငယ်6ထဲမှာကျွန်တော်တို့တွေ့မြင်နိုင်တယ်ရှင်လုကာခန်းကြီး4အငယ်16ထဲမှာကျွန်တော်တွေ့နိုင်ပါတယ်ဆိုတော့သူခရစ်တော်ဖျားရှင်ဒီလောကမှာမရှိတဲ့နောက်ပိုင်းမှာဒီဥပုံនេះကိုစောင့်ထင်းဖို့ရန်သူဆက်လက်ပြီးတော့မာကြားတဲ့ကျမ်းချက်ကတော့မာသက်ခန်းကြီး24အငယ်21ထဲမှာခရစ်တော်ဘုရားရှင်ကအတိအကျဖော်ပြသူမရှိတဲ့နောက်ပိုင်းမှာဒီဥပုံនេះကိုစောင့်ဖို့လိုအပ်တဲ့အကြောင်းကိုခရစ်တော်ဘုရားရှင်ကမာသက်ခန်းကြီး24အငယ်21ထဲမှာဖော်ပြထားတယ်ဟေဘဲခန်းကြီးအငယ်9ထဲမှာဒီကနေ့ကျွန်တော်လက်ရှိယုံကြည်သူတွေအခုလက်ရှိယုံကြည်သူတွေအတွက်ဒီဥပုံនេះကစောင့်ထင်းဖို့လိုအပ်နေတဲ့လီတီးတယ်ဆိုတာကိုဟေဘဲခန်းကြီးအငယ်9ထဲမှာအတိအကျဖော်ပြထားတယ်ထိုနည်းတူဆိုကျွန်တော်ဒီဥပုံនេះကကောင်းကင်တင်းနဲ့မြေကြီးတစ်တိုင်အောင်ကျွန်တော်စောင့်ထင်းရမယ့်ဥပုံនេះဖြစ်တယ်ဆိုတာကိုကျွန်တော်ကျမ်းစာထဲမှာအတိအလင်းဖော်ပြထားတော့ကိုကျွန်တော်တွေ့စီရပါတယ်အဲ့အတွက်ကြောင့်ကျွန်တော်တို့ဒီစနေနေ့ဥပုပ်9ရက်နေ့မှာ9ရက်နေ့ကဒီတပတ်စနေဥပုပ်ကကျွန်တော်တို့ဖန်ဆင်းစင်ဖယားသခင်နဲ့တက်ဆိုင်တဲ့အရာဖယားသခင်ရဲ့ဥစ္စာဖယားသခင်ရဲ့ဥပုပ်နေ့ဖြစ်ပြီးတော့အဲ့ဒါကိုကျွန်တော်တို့ဒီလောကမှာအသက်ရှင်နေတဲ့ဆာအခုချိန်မှာအဲ့ဒီဖန်ဆင်းစင်ဖယားကိုကိုးကွယ်တဲ့သူဒီအဲ့ဒီဖန်ဆင်းစင်ဖယားကိုယုံကြည်တဲ့လက်ခံတဲ့သူတွေအားလုံးကဘယ်လိုမျိုးမဆိုဘယ်ချင်းပဲဖြစ်ကရင်ပဲဖြစ်အင်္ဂလိပ်ပဲဖြစ်ကျွန်တော်တို့ကိုရီးယားလူမျိုးနဲ့မဆိုင်ဘဲနဲ့ဖန်ဆင်းစင်ဖယားသခင်ကိုယုံကြည်လက်ခံကိုးကွယ်တော့သူမန်တမြအတွက်ဖယားသခင်ပေးထားတယ်ဆိုတာကိုခုနကျွန်တော်ပြောတဲ့မာကိုခန်းချင်းနဲ့အငယ်29ထဲမှာပေါ်ပြထားတော့ကျွန်တော်တွေ့ရှိရပါတယ်ဆိုတော့တမန်တော်တို့ခေတ်တုန်းကလည်းကျွန်တော်တို့ဒီအခြားဥပုံကိုတပတ်မှာ9ရက်ထဲမှာအခြားဥပုံនេះကိုမဆောင်ဘဲနဲ့စနေဥပုံនេះတစ်ခုကိုပဲစောင့်ထင်းတဲ့ဆိုတာကိုကျွန်တော်တို့အန်တီအိုမြို့မှာကျွန်တော်တို့တမန်တော်ခန်းကြီး73အငယ်14အငယ်42အငယ်44ကျွန်တော်အန်တီအိုမြို့ကတမန်တော်ဒီကအန်တီအိုမြို့မှာရှိတဲ့ယုံကြည်သူတွေနဲ့စနေနေ့ဥပုံនេះကိုစောင့်ထင်းတယ်ဆိုတာကိုကျွန်တော်တို့တွေ့ရှိပါတယ်ထိုနည်းတူစွာဖိလိပ္ပိမြို့မှာရှိတဲ့ယုံကြည်သူတွေနဲ့စနေနေ့ဥပုံនេះကိုပဲစောင့်ထင်းတဲ့ဆိုတာကိုကျွန်တော်တို့တမန်တော်ခန်းကြီး16အငယ်7နဲ့73ထဲမှာကျွန်တော်တွေ့ရှိနိုင်ပါတယ်ထိုနည်းတူစွာကျွန်တော်တက်တလောနေ့မြို့မှာရှိတဲ့ယုံကြည်သူတွေနဲ့အတူတမန်တော်တွေကစနေဥပုံនេះကိုပဲစောင့်ထင်းတဲ့ဆိုတာကိုကျွန်တော်တို့တမန်တော်19အငယ်1နဲ့2ထဲမှာကျွန်တော်တို့တွေ့နိုင်ပါတယ်ထိုနည်းတူစွာကျွန်တော်တို့ကောရင်သူမြို့မှာရှိတဲ့ယုံကြည်သူတွေကတမန်တော်များနဲ့အတူစနေနေ့ဥပုံនេះကိုပဲစောင့်ထင်းတဲ့ဆိုတာကိုကျွန်တော်တမန်တော်အခန်းကြီး7အငယ်1ကနေ4ထဲမှာအတိအကျဖော်ပြထားတာကိုကျွန်တော်တွေ့ရှိရပါတယ်ဆိုတော့ချစ်တော်မိတ်ဆွေပေါင်းတို့ခင်ဗျာကျွန်တော်ဒီတူတုတ်လေးနဲ့ကျွန်တော်ဒီနေ့ပထမဦးဆုံးပြောချင်တာကတော့ကျွန်တော်တို့ကိုယ်ကိုယ်တဲ့ဖယားသခင်ကဖန်ဆင်းစင်ဖယားဖြစ်ပါအခြားတော့ဖယားမဟုတ်ဘူးလောကဖယားတွေအများကြီးရှိတယ်အဲ့ဒီအဲမှာမှကျွန်တော်ကိုယ်ကိုယ်တဲ့ဖယားသခင်ကဖန်ဆင်းစင်ဖယားဖြစ်ပါတယ်ကယ်တင်စင်ဖယားဖြစ်ပါတယ်အဲ့ဒီဖန်ဆင်းစင်ဖယားကယ်တင်စင်ဖယားကိုကျွန်တော်ကိုယ်ကိုယ်ဖို့ရန်တပတ်မှာ9ရက်ထဲမှာစနေနေ့ဥပုပ်နေ့တစ်ခုတည်းကိုပဲဖယားသခင်ပြီးထားတယ်ဆိုတာကိုဟောဒီနှုတ်ကပတ်တော်ကျမ်းစာထဲမှာကျွန်တော်အတိအလင်းကျွန်တော်ပြောချင်တာဖြစ်ပါတယ်အဲ့အတွက်ကြောင့်ကျွန်တော်တို့
ว่าอามันได้จนอดขาเร่เปียวไล่องเมบราดาก้าเปียวบุยันปูระเสียมเปียวบ่จนอดดีนกกระปัดดดีตมาจันสาเทมาดีตะนิงกันหน่วยนี่ซันเดย์พิเดตะนิงกันหน่วยนี่กูอุปนี่อภิส่องบุยันอัฐาวทาเจนเชไม่สิบูโลจนอเปียวละเมดาโดบราดาก้าอะไรตัวเปียวบุยันสีเลยเมสุดจนอดีนี่วิงาชินาการอจนอดีนี่กูกวดพยาตเฮงกาอัตเสนเดพยาตเฮงฮอดีนกกระปัดกุจนอดปีธาราพิเดจอนดีนกกระปัดเทมาตุกูวบิกูกวดสิคูบุยันตบมาเตยกูพยาตเฮอัตเวจนอดอัตงปิวเมียสุเคลุเสอัตงปิวบุยันพยาตเฮงกาสนีนี่อุปนี่กูเบพยาตเฮปีธาเดสุเดจองลีกูจนอวิงาชินาพิบาเดทุเบจิซุเต็มบาเดพาสต้านี่พี่ดอกอาชิมีเซกันเซงามิเซงาเซกันลูดีพี่ดอกเดจิซุเต็มบาเดအခုချိန်မှာ brother diamond နာရပြီနော်ကြားရတယ်လားဟုတ်ပြီအခုနပြောတော့ပေးတယ်ဆရာကိုလည်းအထူးပဲကျေးဇူးတင်ပါတယ်ပြီးတော့အဲ့လိုကူညီပေးတဲ့ moderator ထူးကျေးဇူးတင်ပါတယ်ကျွန်တော်အတူချိုးလေးမိဆက်ရမယ်ဆိုကျွန်တော်အမေရိကန်မှာကြောင်းတက်နေတော့ကြောင်းတက်နေဆဲပေါ့နော်ဆိုတော့အခုဆရာအစမှာ intro မှာသူအများကြီးပြောတော့တာပေါ့နော်တိပန်ကြီးကြကြတွေပေါ့ကဘာကြီးကျယ်ပြီးဘယ်လိုလဲလာပြီးဘယ်လိုလဲပတ်တယ်ဆိုတဲ့ဟာတွေပေါ့လေနော်အားလုံးသိပါတယ်ဖယားတခင်ကဖန်ဆင်းနေပေါ့လေနော်အားလုံးသိပါတယ်ဒါပေမဲ့ဆရာခုနပြောတော့တဲ့အထဲမှာပေါ့လေနော်ဗာလဲရက်ဖယားတခင်ကရက်တွေကိုကြတော့မတတ်မှာပြီပေါ့နော်9ရက်တော့ပြောရပေါ့နော်ဒါတော့ဘဟုတုတပြောတာပါပထမနေ့ကတနင်္ဆန်ဒေးပေါ့နော်ဖြစ်မယ်ဒုတိယနေ့ကတနင်္လာဖြစ်မယ်ပေါ့နော်တတမနေ့ကစနေဖြစ်မယ်ဆိုတဲ့ဟာတော့ဘယ်ချမ်းစာထဲမှာကျွန်တော်တို့မတွေ့ဘူးပေါ့ဒါတော့ကျွန်တော်တို့ရဲ့တိပန်ပညာရှင်တွေရဲ့တွေ့ရှိချက်ရှင်းပြောရရင်ကျွန်တော်တို့ Roman Empire ရဲ့ဘုရင်တွေရဲ့လာရဲ့ January လာ February လာ August တော့သူတို့နာမည်တွေကိုတုံးပြီးပြောလာတာပေါ့နော်ဒါလာရဲ့ကျွန်တော်က Roman Empire နဲ့မကင်းဘူးပေါ့တချို့က Roman Empire နဲ့ game ချင်တယ်ဒါပေမဲ့ကိုတုံးနေတာ Roman Empire တွေမွေးစားပေးခဲ့တဲ့စကလုံးတွေဖြစ်နေတာပေါ့နော်ဒါပေမဲ့ပြောချင်တာ Roman Empire နေကိုကွယ်ခဲ့တယ်ဟုတ်ပါတယ်ဒါပေမဲ့ကျွန်တော်တို့ Sunday မှာကိုကွယ်တော့ကျွန်တော်တို့အဲ့ဒီနေကိုကွယ်တာမဟုတ်ဘူးတစ်ဖက်မှာလည်း Roman Empire က Saturday ဆိုတဲ့ Satan ဆိုတဲ့ဒီ Roman နဖျားနေကိုအထူးပြုပြီးတော့သူကကိုကွယ်တဲ့နေ့ဖြစ်ခဲ့တယ်ဒါနော်ဒါပေမဲ့ကျွန်တော်တို့က Saturday နေ့မှာစနေနေ့မှာကိုကွယ်တဲ့လူကနကိုကွယ်တယ်လို့လည်းမပြောလို့ပါဘူးအဲ့လိုလည်းမဟုတ်ပါဘူးကုတ်ပြီဆိုတဲ့ခါကျဆရာအခုနပြောထားတဲ့အထဲမှာဥပုံနေဆိုတဲ့ဟာသူကခြုံယုံပြီးတော့ပြောတာပေါ့နော်ဒါပေမဲ့ကျွန်တော်ဒီကျမ်းစာလေ့လာတဲ့နေရာမှာဘယ်လိုသူ့ရဲ့စနစ်တကျပေါ့နော်သူဘယ်ချိန်မှာဒီဟာရေးတယ်လဲဘာကြောင့်ဘယ်သူတွေကိုဘယ်နေရာမှာဘယ်ချိန်ခါမှာရေးတယ်ဆိုတဲ့ကိစ္စတွေနဲ့အတူတူလေ့လာရမယ်ဆိုတော့အခုကျွန်တော်တို့ကဒီစပတ်ဆိုတဲ့ကိစ္စကိုကျွန်တော်တို့ပြောမှာပေါ့နော်ကျွန်တော်ဆရာကဘာဦးကြအခန်းကြီးနေ့နဲ့တုံးကိုအများဖြစ်ဆရာတို့ကယူပါတယ်ဒါပေါ့နော်ဘယ်လိုတွေ့ရလဲဆိုထို့တော့ကောင်းကင်နဲ့မြင်ကြီးတဲ့ကောင်ခတ်သိမ်းတော့တဆာတို့ဒီပြည်စီလက်ရှိကြအတ္တမနဲ့ရောက်ရင်ဖယားသခင်ဒီဖန်ဆင်းသောအမှုကိုလက်စာတတ်တော်မူ၍ဖန်ဆင်းသမျှသောအရာတို့ကိုပြည်စီပြီးမှထိုတတ္တမနဲ့ညီဝတ်စွာနေတော်မူ၏ထိုတတ္တမနဲ့ကိုဖယားသခင်ဒီကောင်းကြီးပေး၍တန်ရှင်းစေတော်မူ၏အကြောင်းမူကားဖန်ဆင်းပြုပြင်တော်မူသောအမှုအရာအလုံးစုံသောပြည်စီတို့ကြောင့်ထိုနေ့ရနိုင်ညီဝတ်စွာနေ၏ကျွန်တော်ဒီကျမ်းစာကိုကျွန်တော်စနစ်တကျလေ့လာတဲ့အချိန်မှာဒီနေရာမှာစပတ်မပေါ်သေးဘူးဘောနော်ဒီနေရာမှာကျွန်တော်တို့ဒီဖယားသခင်ကသူ့ရဲ့ဖန်ဆင်းခြင်းပြီးတဲ့အခါကျတော့နားတယ်အနာယူတယ်သူ့ရဲ့ creation ဖန်ဆင်းခြင်းပြီးတဲ့အနာယူတယ်အဲ့ဒါနဲ့လွှဲပြီးတော့သူကဒီဟာကဘယ်သူစောက်ရမယ်
bello salting yam bello mori salting yam soda gole mapio sapat sore hado pogo mapodi no the hale go general deep polo ne and general ga general two chara the sao lea general Axero ya dendo di town each yi de sao no that the desire of ages so that sao tema tua any broken marble any each y gaba pure tale so tua below bonus I imagine the coupon no because he has rested upon the Sabbath name anayu de bono Payadi Kinga Sabbath name anayu de Tatamani anayu yama but say the Yoda Sabbath name anayu de God bless the 70 and not be the chance but sanctify it dancing seeable no Piro was set it apart to the holy use dancing ya don't so important payable no Piro he give it to Adam as a day of rest Adam go anayu ya ne apin ne Paniking a beer no chance am below Biomale Paniking a do anayu then go Adam go mele anayu bas or bido Pina Matoya no Matoya the desire of ages Samyana here conversation man no to ya lime I got easy why ye have so I got the Patamajan di chance at him as Hapa lema bodeu Adam go lema peu so they go chance I no pure no you general gay era be in general Abraham la mequa Enoch no barrier con la mecama pure of not yaji so no so I general Sapa go Patama also general do a janza general ga come on I can't set chop general doyama a change set chop the coolungo a dumas of young papo no and it set chop maga the cooluma pato yadre soda Israel Murica Nano Egyptian cola biro bale ngaro di do tema by tilo mala below less or hapo no complain with that direction padiki mungang but not a lady chabby but joy my a john lady to biro edema no edema general but tamau sombo no the most I drogo bio again now yet at what sunny the dog jani mabo no and name a head sa look ya me no biro era go now the yen a tea the now the sapo tire me no be a do a yaji tebe since in the elima me about bio the most said to them no Tomaja Akanji has sorry set has set doma to ya no Moses Mosegani do the Padiking Amino would do no Manet Changa a day of Sabbath rest anayu ya Sabbath naked day a holy Sabbath to the Lord Padiking at the dancing ya naked day Tabe Biro Mino Muko pe Muko Mipo Mason Putan Hippo Banya bono set papa era but most some Sabbath go to Janza him to yare hayago no Biro Edima a Kanya Sangama bono Biro Dinero Minusa Edi Harry bono today is a Sabbath to the Lord Payato to anayu ya naked bono Biro not the Tatamani Mamino to Mamuhupanya bono 60 choice salon adding one the Gonging a chabi at Rosale Konayan Nima Sabbath Pite Edinima Bama or Susea Matuya bono Biro the Matalo said to Moses has a shima to Yameno Edima how long will you refuse to keep my commandments and my instruction Edima the Cholubia Moses the Gagoma Namat Tom Bene Edi Konayan Nima Dosaro Jane Harry the machine of Bono Matoibo Piro the era job Padiking of Mino Gabione and Mino Gasagago Namatong la bono the Sanchele I can't see has a shiko General Sani at the Impecani Amya Petone Sapaka General South Ayapine General Tomaja can you say chocolate and CBB bono Luria Done bono at the Sani at the Indopecan Amya by Done or Toyare Okay, era John the Jan Chapema, but also everyone is to stay. Beduma so every Konayan Nema, Niame, Beduma Apian Tolomaya was for the Habono, Toya Bono. Gabi and Nojanoroga, I can't Tomaja, I can't just seko Doyen, Telam Yok, Egyptian Tolara,
အခန်းကြီး20မှာကျတော့ Israel လူမျိုးတွေကိုသူ့လူမျိုးအဖြစ်ရွေးလာပြီးပေါ့နော်သူတို့ကိုဒီဘယ်လိုပြောမလဲအဲ့ဒီနေ့မှာပဲသူတို့ ਨੇ bring in ပေးတယ်ပေါ့အခန်းကြီး19ထောင်းမြောက်ရကြမှာကဲမိုးစံနဲ့သူတို့ပြန်ထန်စကားပြောတယ်ပြီးမှကဲ Israel လူမျိုးတွေကလည်းဖျားပြောတာကိုငါတို့လက်ခံပြန်ပြောမှသူတို့ agreement လုပ်တာပေါ့နော်အခန်းကြီး20မှာထောင်းမြောက်ရကြအခန်းကြီး20မှာကျွန်တော်တို့ကဒီထောင်းမြောက်ရကြအခန်းကြီး20မှာပဲပထမဦးဆုံးဘယ်လိုတွေ့ရတယ်လဲဆိုရင်ပေါ့နော်ဥပုနေကိုတန်ဆင်းစေခြင်းကထိုနေရဲ့ကိုအောင်းမေလို့ Israel လူမျိုးတွေကိုပြောတာနော်6ရက်ပါလုံးအလုပ်ကိုစူးစမ်းလုပ်ဆောင်ရမည်တတ်တမနဲ့ရဲ့ဒီဖျားတခင်တန်ဆင်းရဥပုနေဖြစ်သည်ထိုနေနဲ့တင်တို့ဤတာသမီဂျွန်ယောက်ျားမိန်းမဒရိဆန်ပေါ့နော်ဒီအင်တို့နဲ့ရှိလို့ဧည့်သည် Israel မျိုးတွေပိုင်တဲ့ဧည့်သည်တွေအဲ့တို့လည်းအလုပ်မယုံကြပေါ့နော်အကြောင်းဖျားတခင်ဒီမို့ကောင်းကင်နဲ့ဖန်ဆင်းတော်မူရဲ့အဲ့ဒီနေမှာအနာယူတယ်ပေါ့နော်အဲ့ဒါကျွန်တော်တို့တွေ့ရတယ်ပထမဦးဆုံးဒီပညာအနေနဲ့ပြီးတာပေါ့နော်အခန်းကြီး16 grade နဲ့တွေ့ရပေမဲ့ပို့ပြီးမှဒီမှာတစ်ဖက်စလုံးလက်ခံတဲ့အခြေအနေပေါ့နော်ဆိုတဲ့ခါကျတော့ကျွန်တော် Israel လူမျိုးတွေကိုဘာဖြစ်လို့ဖျားသခင်ကဒီလိုပေးရတဲ့အကြောင်းရင်းကိုကျွန်တော်တို့ကတော့ပြီးမှနောက်တစ်ဆင့်ကျွန်တော်တို့လေ့လာတဲ့အခါမှာဘယ်မှာတော့တွေ့ရမှာလဲဆိုရင်ကျွန်တော်တို့ကDeuteronomy ပေါ့နော်တိုးလေရကြံပေါ့နော်တိုးတရားဟောရကြံအခန်းကြီး9မှာပေါ့နော်ဘာကြောင့်လဲဆိုရင်တို့ကိုဥပုံလေးကိုတို့စောင့်စေတာပါလေ Egypt ပြည်ကနေတို့ကိုပြန်ခေါ်လာတဲ့အတွက်ပေါ့နော်အဲ့လိုပဲကြံလို့တယ်နော် Egypt ပြည်ကနေပြန်ခေါ်လာတဲ့အတွက်တို့ကိုဒီအဲ့ဒီကိုပြန်ပြီးအောင်မေးတဲ့အနေနဲ့တို့ဒီစပတ်ကိုစောင့်ဖို့ဖြစ်တယ်လို့တို့ကိုပေါ့နော်ဘုရားသခင်ကပြောတယ်အဲအကြောင်းတမဟောင်းကာလကိုကျွန်တော်တို့ကြည်ရင်တာကIsrael လူမျိုးတွေနဲ့ဆိုင်တယ်လို့ကျွန်တော်တို့တွေ့ရတာဖြစ်တယ်ကောင်းမွန် presentation လုပ်ပြီးတဲ့ brother Diamond Link ကိုသူကျေးဇူးတင်ပါတယ်အခုချိန်မှာpresentation 10 minutes ပြီးတော့ပါပြီ first presentation မိမဲ့အချိန်ဖြစ်ပါတယ်အယူဆုံး brother ကပါစာဆောင်ဆောင်ပြောတဲ့ထဲကနေပြီးတော့ question 5 minute ကြိုက်တာ5 minute မေးမဲ့အချိန်ဖြစ်ပါတယ်အခုချိန်မှာဟုတ်ပြီဆရာကခုတည်းရေးစကြလာပေါ်နာခန်းချင်း20ကိုတုံးသွားတယ်ပေါ့နော်အခန်းကြီး20မှာဒီဘုရားသခင်ကနေပြီးတော့စပတ်ကိုပေးတဲ့လူတွေကဘယ်သူတွေလဲပေါ့နော်ဒီ contact အရာကြည့်ရင်ဘယ်သူတွေကိုပေးတယ်လဲ sign အဖြစ်တယောက်နဲ့တယောက်အတွက်ဘယ်လိုပြောမလဲ bring in အဖြစ်ဘယ်သူတွေကိုပေးတယ်လဲဆိုတော့ contact အရာကျွန်တော်ပြန်ပြောပြလို့ရမှာလားပါစတာမိုက်ဖွင့်ပေးပါအဲ့ဒီချိန်ခါတော့ငါသူပြောတာဒီ contact အရာပြောမယ်ဆိုရင်တော့ကျွန်တော်တို့ဤတီလာလူမျိုးတွေအတွက်ပြောတာဖြစ်ပါတယ်ဒါပေမဲ့အဲ့ဒီ contact ကိုတီချာကြည့်တဲ့ဖတ်ကြည့်တဲ့ခါကျရင်ငါဒီတင်တို့ဤဖရာသခင်ဖြစ်တော့ကြောင်းဆိုတဲ့စကားကိုတုံးတဲ့အတွက်ကြောင့်ဖရာသခင်ကိုဖရာသခင်အနေနဲ့ယုံကြည်လက်ခံတော့သူတိုင်းအပေါ်မှာပြီးထားတဲ့ဥပုံကြီးဖြစ်တယ်မကွခန်းချင်းနဲ့အငယ်29နဲ့ပြန်ပြီးတော့တိုက်ကြည့်ပေးပါ brother ဟုတ်ပြီအဲ့ဒီမှာပေါ့နော် तू က Israel လူမျိုးတွေကိုသူတို့ရဲ့အကြမ်းမှာ bring in အတွက်ပေးတယ်သူတို့နဲ့သူတို့အကြမ်းမှာ sign အဖြစ်နဲ့လည်းပေးတာပေါ့နော်ဒီဇာဥထဲမှာလည်း EGY ကလည်းအဲ့ဒါ Israel လူမျိုးတွေကိုပေးတယ်ဆိုတာလည်းဝန်ခံတယ်ဒါပေမဲ့အဲ့ဒီမှာဒီငါ့ကိုဖယားတခင်ကတင်တို့ဟာငါ့ကိုငါပညာကိုခမရတော်လို့ရင်တင်တို့ရဲ့ဖယားငါဖြစ်တယ်ငါရဲ့တင်တို့ကငါရဲ့လူမျိုးဖြစ်တယ်ဆိုတဲ့ဟာပေါ့နော်သူ့ရဲ့သူခိတုခါအရာကတော့ကျွန်တော်တို့ကဒီမှာဖယားတခင်ပေါ့နော်Israel လူမျိုးတွေကိုပဲ Egypt ကနေကောင်းတဲ့အပြုအမူကဲတင်လာတဲ့ပုဂ္ဂိုလ်တွေဖြစ်တယ်အဲကြောင့်သူတို့ရဲ့ဖယားတခင်တင်တို့ကငါရဲ့လူမျိုးတင်ငါဟာမင်းတို့ရဲ့ဖယားဖြစ်တယ်ဆိုတဲ့ဟာကိုဖြစ်တဲ့အတွက်အဲ့ဒီနေရာမှာတော့ကျွန်တော်အနေနဲ့ကတော့ဒီကကျွန်တော်တို့ဒီတမတိမရောက်သေးဘူးခရိယန်တွေကျွန်တော်တို့ဖယားတခင်ကိုယုံကြည်လက်ခံတာတဲ့တခင်ခရစ်တော်ကြောင့်ယုံကြည်လက်ခံလူတွေအတွက်ကလည်းအဲ့ဒီ contact အရာကမတော်သေးဘူးလို့ကျွန်တော်ကြည့်တယ်ဟုတ်ပြီနံပါတ်1ခုမေးမယ်ပေါ့နော်ပြီးတော့ prophet Isaiah အနာဂတ်ကြမှာပေါ့နော်ဘယ်လိုလဲဒီ
di seni atindo phekane amne tan tong de hisen hit pan hisen tin hisen to ai ma kong kin ma le upuk saw ya me so de ha po le no ai da ga belo ne kong kin ma chuno upuk saw nai me le new moon de po no new moon de le shi me po no kong kin ma pi do his saya kanji di 66 56ကိုရှိနေတယ်ဘယ်လိုပြောမလဲအဲ့ဒီမှာဒီသူ့ရဲ့ကောင်းကင်မှာ new moon တွေပါတယ်လဲရှိမယ်ဆိုတော့ဒီအဲ့ဒါကိုဘယ်လိုဆရာတို့အနေနဲ့တုံးတာပါတယ်လဲကျန်းစာကကောင်းကင်တင်းနဲ့မြေကြီးတက်မှာငါးလူတို့ဒီဥပုံနေတိုင်းငါကိုကူကွယ်ပွေရလာမယ်လို့ဒီလိုမျိုးပြောထားတဲ့အတွက်ကြောင့်ဒီကောင်းကင်မှာဖြစ်မဲ့အရာတွေကိုကျွန်တော်အခုချိန်မှာကျန်းစာကပေါ်ပြတလောက်ပဲကျွန်တော်သိနိုင်ပြီးတော့အတိအကျတော့ကျွန်တော်တို့ဖျားသခင်လုံးမဲ့အရာတွေကိုကျွန်တော်တို့မပြောနိုင်အခုချိန်မှာတော့ကောင်းကင်မှာဖြစ်မဲ့အဖြစ်ပြက်တွေကိုကျွန်တော်ဒီထီအနေနဲ့ကျွန်တော်ပြောလို့မရဘူးဟုတ်ကဲ့ဟုတ်ပြီဟုတ်တယ်ချို့လူတွေကကြတော့မဟုတ်ဘူးကောင်းကင်မှာကိုနိုင်ကဒီစပတ်ကိုစောက်ရမယ်ဆိုတော့ဒါပေမဲ့သူတို့မပြောနဲ့ကောင်းကင်မှာကျွန်တော်တို့က new moon လာပေါ့နော်လာရအလေးရောင်တွေပါလေရှိမယ်ဟာကိုရှိမှာလားဆိုတော့ဒါပေမဲ့ကျွန်တော်တို့ဗျာတိကျမ်းတွေကိုပြန်ကြည့်တဲ့အခါကျတော့ဗျာတိကျမ်းမှာကဲကောင်းကင်နိုင်ငံမှာဘာမှအလင်းတွေမရှိဘူးလေနော်ဒါပေမဲ့ခရစ်တော်ကိုယ်တိုင်ကငါတို့ရဲ့အလင်းဖြစ်ပြီးမှသူတို့ရဲ့လူတွေကလင်းထင်မဲ့ဒီအမောင်းလေးအလင်းတွေကောင်းကင်မှာမရှိတော့ဘူးလို့ပြောထားတဲ့အခါကျတော့ဒီ context အရာလဲဒီဟာကျွန်တော်တို့ကပြောဖို့ကဒီ sub ကောင်းကင်မှာ sub ဆောင်ဖို့ဆိုတာတော့ဒီခဲရပေါ်ဆရာတို့ရဲ့တပိုးလဲဆရာတို့နဲ့ပဲဆိုင်ပါတယ်တော့ကောင်းကင်မှာ sub ဆောင်ဆို new moon တွေကလုတ်လာဖို့ကလိုလာမှာပေါ့နော်အဲ့လိုကြောင့်ဟုတ်ကဲ့ကျွန်တော်တို့ကတော့နှုတ်ကပတ်ကျမ်းစာကိုပြောတယ်ဆိုတော့အဲ့ဒီအတိုင်းပဲယုံကြည်လိုက်တာဟုတ်ကဲ့ဟုတ်ပြီအဲ့ပေါ့ဒီတစ်ခါတည်း contact တွေကိုသူ့ရဲ့အပြည့်အဝကျွန်တော်တို့ကြည့်ရင်ပို့ပြီးမှပြီးဆုံးတာပေါ့ကဲပြီးတော့ကျွန်တော်ကပါမေးချင်တယ်လဲဆိုကြည့်is ထောင်းမြအကြအခန်းကြီး31မှာ16မှာပေါ့နော်အဲ့ဒီ31တခုလုံးမှာအားလုံးတွေ့ပါတယ် Israel လိုမျိုးတွေနဲ့ဖခင်ရဲ့အကြားမှာ bringing တခုအဖြစ်ပေါ့နော်ဒီတွေ့ရတာပေါ့နော်ဆိုတဲ့အခါကျတော့ဒီဟာလဲဆရာတို့ကအဲ့ဒီ bringing ကကျွန်တော်တို့အားလုံးနဲ့ခရိယာန်တွေနဲ့ဆိုင်တယ်လားပေါ့လေဒီ Israel လိုမျိုးတွေနဲ့ပြုထားတဲ့ဟာကငါတို့ခရိယာန်တွေနဲ့ဘယ်လိုနဲ့အဲ့ဒီကျွန်တော်လုပ်တိုင်းလုပ်ရမှာလားပေါ့နော်သူတို့ bringing နဲ့ကျွန်တော်တို့မဆိုင်လို့ဘယ်လိုလုပ်မလဲဥပမာကျွန်တော်တို့ဟိဘေခန်းကြီးစအငယ်30ထဲမှာငါလူမျိုးတွေနဲ့ငါ bringing အတစ်ကိုပြုလုပ်မယ်လို့ဘုရားသခင်ပြောထားတယ်ခရစ်တော်ကလည်းမဿဲ26ထဲမှာငါ bringing အတစ်ကိုတင်တော့နဲ့ငါတို့ပြုမယ်ဆို bringing ပြုတဲ့သူအရာအားလုံးကကျွန်တော်တို့ဒီကျမ်းစာကိုနော်ဒီကျမ်းစာကိုကျွန်တော်တို့ဘုရားသခင်နှုတ်ကပတ်တော်လို့ယုံကြည်လက်ခံတဲ့သူတိုင်းအတွက်ကတော့ဒီကျမ်းစာထဲမှာဂတိပြောထားတဲ့အရာတွေကျွန်တော်တို့အတွက်ပဲလို့ကျွန်တော်တို့ဒီလိုပဲခံယူတယ်တင်တို့ငါကိုယုံကြည်ကဲတင်ချင်းရမယ်ဆိုတဲ့ဒီကျမ်းစာလေဒီကျမ်းစာပေါ်ပေါ်ပြထားတယ်ဒါကျွန်တော်အတွက်ပဲကျွန်တော်ယုံကြည်တယ်မိဘကိုယူတည်ဆိုပြုတ်ပါဆိုတဲ့ဟာလေဒီကျမ်းစာမှာပဲရှိတယ်ပြီးတော့ကတော့ဤတီလလူမျိုးဒီစီမှာပဲပြီးတယ်ဒါပေမဲ့အခုချိန်မှာကျွန်တော်တို့အတွက်မိဘကိုယူတည်ဖို့လိုအပ်တယ်ဆိုတာဆိုတော့ဒီကျမ်းစာထဲမှာပြောထားတဲ့အရာတွေကျွန်တော်တို့ ਨੇ တက်ဆိုင်တယ်လို့ကျွန်တော်တို့တိပြခန်းကြီးနေအငယ်7ထဲကရကျွန်တော်တို့ယုံကြည်ပါတယ်ဟုတ်ကဲ့ဟုတ်ပြီကျွန်တော်တို့ကပြီးပြီဟုတ်ပြီโอเคအခုချိန်မှာတော့အချင်းပြီးပြီမဲ့လဲဆရာတို့နေရာပဲစကားပြန်ဆွေးနွေးမဲ့ချိန်ဖြစ်ပါတယ်ခုပါစတာအချင်းယူပြီးတော့ဆရာ brother ရဲ့ပြောချက်ပေါ်နေပြန်ပြီးမိခွန်းထုတ်မှာဖြစ်ပါတယ်အခုချိန်မှာပါစတာကို9မိနစ်ဟုတ်ကဲ့မင်္ဂလာပါဆိုတော့ခုန brother ကပြောတာကျွန်တော်တစ်ချက်လေးကျွန်တော်ကျွန်တော် connection တစ်ချက်လေး loose ဖြစ်တဲ့အတွက်ကြောင့်ကျွန်တော်အားလုံးမကြားဒါမဲ့ကြားတဲ့အဲမှာကျွန်တော်မေးပါမယ်ဆိုတော့ brother ကဆဆပြောချင်းကတော့ဖျားသခင်ကဖန်ဆင်းခါစားတော့ကရက်တမတ်တာနဲ့အခုရက်တမတ်တာကဖျားသခင်အဲ့တုန်းကရက်တမတ်တာမရှိဘူးလို့ brother ကပြောပါတယ်ဟုတ်ပါသလားဟုတ်ပါပြောပါတယ်ဒါဆိုရင်ကျွန်တော်တို့အခုချိန်မှာစောင့်နေတဲ့တနင်္ဂနွေနေ့ကခရစ်တော်ရဲ့စင်ပြန်ထမြောက်တဲ့နေ့ဟုတ်ပါသလား
ဟုတ်တယ်ကျွန်တော်တို့အခုစောင့်နေတယ်ဘာလို့လဲဆိုကျွန်တော်တို့က Roman တွေကကျွန်တော် Roman Empire အဲ့ဒီတုန်းကကျွန်တော်က Roman ပြက်ကတင်ရှိ ဟုတ်ပြီbrother ကြီးကြီးပြကျွန်တော်ဟိုဒီတနင်္ဂနွေနေ့စောင့်တာကခရစ်တော်ရှင်ပြန်ထားမြောက်တဲ့နေ့လို့ကျွန်တော်တတ်မှတ်တာဟုတ်ပါသလား ဟုတ်တယ်ခရစ်တော်ရှင်ပြန်ထားမြောက်တဲ့နေ့ဟုတ်တယ် ဟုတ်ပြီကြီးစုတဲ့ပြီးတော့ကျွန်တော်တို့တောက်ကြနေ့ကခရစ်တော်ကလေဝါကားတိုင်းမှာအတိခံတဲ့နေ့လို့ကျွန်တော်တို့လက်ခံပါသလား လက်ခံပါတယ် ဟုတ်ပြီဆိုတော့ဒီတောက်ကြနေ့နဲ့တနင်္ဂနွေနေ့ကကျွန်တော်မကိုအခန်းที่15အငယ်40နှစ်ထဲမှာအဲ့ဒီနေ့ကခရစ်တော်လေဝါကားတိုင်းမှာတည်တဲ့နေ့ကတောက်ကြနေ့လို့အတိအလဲမှတ်တမ်းတင်ထားတယ်ဥပုံနေ့လွန်သွားတော့ခொနရဲ့ပထမနေ့ရနဲ့ဆိုတနင်္ဂနွေနေ့ကိုခொနရဲ့ပထမနေ့ရဆိုမတ်တဲ့ခန်းကျင်27အငယ်28အငယ်1ထဲမှာတိကျဖော်ပြထားတဲ့အတွက်ကြောင့်ဒီခொနရဲ့တပတ်နဲ့ခရစ်တော်အတီခံတော့ခொနရဲ့တပတ်နဲ့ဖန်ဆင်းစဉ်တော့ခொနရဲ့တပတ်နဲ့တူညီတယ်လို့ပြောရင် brother လက်ခံလား ကျွန်တော်မေးတာဆရာကျွန်တော်အဲ့ဒီတုန်းကကျွန်တော်ပြောခဲ့တဲ့အဲမှာဖန်ဆင်းရှင်ဖရာတခင်ကရက်တွေကိုမပေးဘူးလို့ပဲကျွန်တော်ပြောတယ်နော် ဟုတ်တယ်ရက်နာမည်မပေးတာကျွန်တော်ရက်နာမည်အဲ့ဒီကျွန်တော်မေးပြောတဲ့အဲမှာပေါ့နော်ဖရာတခင်ကပထမနေ့ဒါဆန်ဒေးဖြစ်မဲ့ဒုတိယနေ့ကမန်ဒေးဖြစ်မဲ့ဆိုတဲ့ဟုတ်ပါတယ်ကျွန်တော်အဲ့ဒီဘိုင်းကိုကျွန်တော်ပြောတာနော်ပြီးတော့ Roman ကနေပြီးတော့ဒီ black cutting တွေဖြစ်လာတဲ့အခါမှာကျွန်တော်တို့ကဒီ contact အရာတော့အားလုံးကကျွန်တော်တို့ကခေါ်တာပေါ့လေဟုတ်ပါတယ်ဟိုခု brother ကိုကျွန်တော်ဖတ်တော့မိခုကRoman Empire Roman ယောမရီကနေကူကွယ်တယ်ဆိုတာ brother ပြောတာဟုတ်ပါသလားဟုတ်နေကူကွယ်တော့ Sunday ဆိုတာလေသူတို့ black cutting မှာတမ်းမှတ်တာပေါ့ဟုတ်ကဲ့နီကူကွယ်တယ်နီကူကွယ်တဲ့ Roman တွေဟုတ်ပါတယ်နော်ပြီးတော့မနေထဲမှာကဘူးသူတို့က Satan ဆိုတဲ့နတ်တွေရောdemon တွေရော Monday ဆိုတဲ့ဟာတွေနော်အကုန်လုံးဟုတ်ပါတယ်ဆိုတော့ကျွန်တော်တို့ခုန brother ကပြောတဲ့ထဲမှာကျွန်တော်နည်းနည်းလေးရှင်းပြချင်တာတခုအချိန်ဘယ်လောက်ကြာလဲတော့မသိကြံလဲတော့မသိဆိုတော့နည်းနည်းရှင်းပြချင်တာဖယားသခင်ကဒီဓမ္မဟောင်းကျမ်းထဲမှာသူ့ကိုယ်သူ့လူမျိုးတွေစီမှာမိတ်ဆက်တဲ့အခါကျတော့ငါဒီတင်တို့ကိုအေဂတုပီကနေကဲတင်တို့ဖယားသခင်ဖြစ်ပါတယ်လို့သူ့ကိုယ်သူမိတ်ဆက်တယ်အဲ့ဒီဖယားသခင်ကတင်တို့ဥပုံကြီးဆောင်ပြီးငါမိတ်မာထားတယ်ဆိုတဲ့ဖယားသခင်ရဲ့ပြောချက်လေးတစ်ခုလေးတော့ကျွန်တော်ရှင်းပြချင်တယ်ဆိုတော့ကျွန်တော်တို့ငါတို့ဒီချမ်းစာထဲမှာရှိတဲ့ဖယားသခင်ကပြောတယ်ဖယားသခင်နဲ့ဒီကနေ့ကျွန်တော်တို့ကိုးကွယ်တဲ့ဖယားသခင်ကအတူတူပဲဆိုတာကို brother လက်ခံပါသလားကျွန်တော်လက်ခံပါတယ်ကျွန်တော်ဟုတ်ပြီဟိုဒီ Israel ပြောတဲ့ brother ကပြောပါတယ်brother ကလက်ခံသွားတဲ့အရာတခုကိုကျေးဇူးတင်ပါတယ်နောက်ထပ်မိခွန်ကြရင်အဲ့ဒါတွေကိုကျွန်တော်ပြန်လဲပြီးတော့ brother ရဲ့ကိုကျွန်တော်ပြန်ပြခေါ်ပါမယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျွန်တော်ဒီလောက်ပဲမိချင်ပါတယ်ဟုတ်ပြီOkay အရင်ကျေးဇူးတင်ပါတယ်ဆရာတို့ပြောတဲ့ထဲကနေကျွန်တော်နားထောင်တဲ့တရားနာတဲ့ဓမ္မဧပြီသက်အားလုံးပူပြီးနားလည်မလို့ကျွန်တော်ထင်ပါတယ်ကျွန်တော် section 1ပြီးတော့ပါပြီခင်ဗျာအခုချိန်မှာ section 2ပြန်စမှာဖြစ်ပါတယ်ဘယ်သူအရင်စမယ်ဆိုတော့တို့ဘာတိုင်းမနာလင်းကနောက်ထပ်7မိနစ်စမှာဖြစ်ပါတယ်အခုချိန်မှာ Brian နဲ့အချိန်ယူပြီးပါဟုတ်ပြီကျွန်တော်အခုနဓမ္မဟောင်းကျမ်းစာထဲမှာ Israel လူမျိုးတွေနဲ့ပြည်ရင် point ထားတဲ့အကြောင်းပေါ့နော်ကျွန်တော်ပြောခဲ့ပြီးဒီကအခုတမတိမှာခရစ်တော်လာပြီးတဲ့နောက်ပိုင်းမှာဒီကျွန်တော်တို့ဆေးခရိယန်တွေတဲ့ကျမ်းစာထဲမှာကျွန်တော်တို့ကဘယ်လိုဒီစပတ်ကိုဘယ်လိုစောင့်ခဲ့ကြတဲ့သူတို့ဒီဟာကျွန်တော်တို့ခရိယန်တွေအတွက်ဆိုင်တလားဆိုတဲ့ဟာကိုကျွန်တော်ပြောပြတော့မှဖြစ်ပါတယ်။ကဲကျွန်တော်ကအခုစနေတွေအဖက်ကနေအမြဲတုံးနေတဲ့နာဇရက်မြို့ရောက်တဲ့အခါမှာဘုရားသခင်ခရစ်တော်ပါလေကျမ်းစာဖတ်တယ်နော်ကျမ်းချက်တွေမှာပြောတော့ဘောနော်လူတိုင်းကြီးနေကြမှာလို့ဆိုတရားစကားမှာတော့ပြမှာကျမ်းစာဖတ်တယ်ပေါ့နော်အဲ့ဒါကြောင့်သခင်ခရစ်တော်ကစပတ်တော်ဆောက်တယ်တဲ့ဆိုတဲ့အခါကျကျွန်တော်တို့ကအဲ့ဒါကိုကျွန်တော်တို့ကြည့်ရင်ကျွန်တော်တို့ကသခင်ခရစ်တော်လာတာကိုကဒီဣဇဲလူမျိုးတွေကိုပြန်စုဖို့ဒီလူတွေဒီဣဇဲလူမျိုးဂျူးတွေတရားပြန်လာဖို့ပြန်ချပြဖို့ပထမဆုံးလာတဲ့အခါကျပထမဆုံးဂျူးတွေရဲ့ထုံးစံကိုလိုက်ရတယ်အရေးဖြားလိရတယ်ပေါ့နော်ပြီးတော့ပါဒကပွဲချင်းပါရတယ်သခင်ခရစ်တော်ပြီးတော့ unleavened bread တွေပေါ့နော်သူကတုံးဆောင်ရတယ်ပေါ့နော်ဆိုတဲ့အခါကျဒီဖယားเจ้าကိုတောတဲ့အခါဆိုတော့ဂျူးရဲ့ဆရာကိုတောတာကျွန်တော်တို့အတွက်က
တော့ဟိုတာကိုကျွန်တော်တို့ကခရိယန်တွေအတော့ကတာခရိယန်တွေဆက်ဆောင်ရမယ်ဆိုတာလည်းကျွန်တော်တို့မှမရှိဘူးเนาะနံပါတ်2ကျွန်တော်ကခုစနေနေ့ဖက်ကအမြဲတမ်းတုံးနေတဲ့စပန်နေဟာကျွန်တော်တို့ကလူအတော့ဖြစ်တယ်ဟိုဘာစပန်နေဟာလူအတော့ဖြစ်တယ်လူကဥပုံနေအတော့မဖြစ်တခင်ခရစ်တော်ရဲ့စကားထဲမှာပေါ့เนาะအဲ့ဒါကျွန်တော်တို့အမြဲအဲ့ဒါပဲဆိုတော့ကျွန်တော်တို့အဲ့ဒါကြီးမယ်ဆိုရင်ကျွန်တော်တို့ကမာကုရှင်ရမာကုချမ်းကိုကျွန်တော်တစ်ခုလုံးကြည့်ရမှာပဲအဲ့ဒီမှာကျွန်တော်ကဖာရီရှဲတွေပထမမှာဒီခြေလက်တည်တဲ့လူကိုတခင်ခရစ်တော်ကကူးထားတဲ့အခါဖာရီရှဲတွေမကျေနပ်ဘူးဒုတိယမှာမာတဲဆိုတဲ့ပုဂ္ဂိုလ်ကိုခေါ်တဲ့အခါကျတော့အပြစ်သားတွေနဲ့နေပန်းနဲ့ဆိုပြီးဖာရီရှဲတွေမကျေနပ်ဘူးတတိယမှာပါလဲဆိုတော့ဒီတခင်ခရစ်တော်ကအဲ့လိုပေါ့ဥပုံလေးမှာပဲဒီလူနာတွေကိုပြုစုလာတဲ့အချိန်မှာပေါ့လေနော်ကျွန်တော်တို့ကဒီ fasting တွေအစားဆောင်ခြင်းတွေပါညာလည်းပါလာတာပေါ့နော်ကဲအောက်မှာမာကုကခန်းကြီး23မှာပေါ့နော်အဲ့ဒီမှာကျွန်တော်တို့တွေ့ရမယ်တခင်ခရစ်တော်ကဒီဥပုံလေးမှာမလုပ်တဲ့အရာတွေကိုလုပ်တဲ့အကြောင်းပေါ့နော်အဲ့ဒါပြီးတော့ဖာရီဆဲတွေကသူတို့အဲ့တော့အမေရဖြေတွေလုပ်တဲ့အချိန်မှာကျွန်တော်တို့ကတခင်ခရစ်တော်နောက်ဆုံးမှာပြောတဲ့စကားပါလေThe Sabbath was made for man for not for the man for the Sabbath for ပြောချင်တာအဲ့ဒီစံစာလေးကိုကျွန်တော်တို့ကဘယ်လိုနားလည်ရမှာလဲဆိုကျွန်တော်တို့ကအဲ့ဒါကြောင့်ဒီဥပုံလေးကဣသရေလလူမျိုးတွေရဲ့ခေတ္တမှာမီးမမွှေးရပစ္စည်းမမရပြီးတော့မီးမွှေးတဲ့လူချင်းတားရတဲ့ခေတ်ကြီးဣသရေလလူမျိုးတွေခေတ်မှာကဒီလိုဖျားတဲ့ခင်ကတာခိုင်းတာပြီးတော့အမျိုးကနေဖြုတ်ခိုင်းနေပေါ့နော်ပြီးတော့သူတို့ကိုဘာမှပစ္စည်းမမရပယ်မဟိုတော့တီတော့မလုပ်ရဆိုတဲ့သူ့ရဲ့ကန့်တက်ချက်အများကြီးရှိတဲ့အခါမှာသူ့ရဲ့ဖြာတော်မှာဟိုပစ္စည်းတွေကိုမလို့မရတဲ့အခါကျတော့ဒီတမတိကာလမှာကခရစ်တော်ပထမအဆုံးပြင်ဆင်လိုက်တာအဲ့ဒါပဲဆိုတော့ကဲဂျူးရီယာဒီဖာရီဆဲတွေအဲ့ဒါကိုဆက်ပြီးမှစောင့်နေခဲ့ကြတဲ့အခါကျတော့မင်းတို့ကကောင်းတဲ့အဟာကိုဥပုံမှမလုပ်ဘူးကောင်းသူကဟိုဒီလိုတွေပဲဒီဥပုံလေးကိုပဲအရန်အမွန်တင်နေတယ်ဒါပေမဲ့ဥပုံလေးမှာဘယ်လိုနေရမယ်ဘာလို့ရမယ်ဆိုတဲ့ဟာကိုမင်းတို့မသိဘူးဆိုတဲ့သူ့ရဲ့တင်ခန်းစာပေါ့နော်ဆိုတဲ့အခါကျတော့အဲ့ဒါကျွန်တော်ခဏနေဆက်ပြောမှဖြစ်တယ်ဒီနေရာမှာအဲ့ကြောင့်ဥပုံလေးကိုပဲအစင်းနဲ့အဖြစ်ထားပြီးမှဒီခရစ်တော်ကိုအမှန်တရားဖြစ်တဲ့ခရစ်တော်ကိုလက်မခံတာလေဒီဂျူးတွေကိုတခင်ခရစ်တော်မင်းတို့အထာတော်မှာနေတယ်ပေါ့နော်ပထမဆုံးပြင်ဆင်လိုက်တာအဲ့ဒါမှဟောင်းကျမ်းစာမှာမိမမွှေရပါညာတွေကိုဖြုတ်သိမ်းခဲ့တာတခင်ခရစ်တော်ပေါ့နော်အဲ့ဒီဖာရီဆဲတွေကပဲတခင်ခရစ်တော်ဥပုံလေးကိုဖျက်ဆီးတယ်ပေါ့လေအဲ့ဒါကြောင့်သူ့ကိုတပ်ချင်တဲ့စိတ်တွေသူတို့ပို့ခဲ့တယ်ပေါ့နော်အဲ့ဒါနံပါတ်1နံပါတ်2ကခုဆရာအများကြီးပြောထားတယ်ဥမာတမန်တော်ဝါချူဂျာအခန်းကြီး73တခုလုံးကိုဖတ်ပါ14တခုလုံးကိုဖတ်ပါ15 16တခုလုံးကိုကျွန်တော်တို့ဖတ်တဲ့အချိန်မှာကျွန်တော်တို့ပိုးလူကနေပြီးတော့နေရတကာကိုသွားတယ်နော်သူတို့ဗာလဲတရားစရာရှိတဲ့နေရာတိုင်းကိုသွားတယ်အဲ့ဒီမှာပြတ်တနာပိုးလူတောင်မှဒီဂျူးတွေကနေပြီးတော့ဘယ်လိုပြောမလဲတတ်ချင်ခဲ့ကြတယ်အဲ့ဒီမှာသူတရားတော်ဟိုပြီးဆိုပိုးလူကိုသူတို့ကရန်စာတာပဲအဲ့တော့သူဂျူးတွေနဲ့ခရိယန်တွေကအမြင်တွေမတူလာတဲ့အခါကျတော့ပိုးလူကသူတို့ရဲ့ synagogue သူတို့ရဲ့တရားစရာကိုသွားပြီးမှသူကအဲ့လိုသွားဟိုတဲ့အခါကျတော့လုံးဝခရိယန်နဲ့ဂျူးတွေမတည့်ဘူးဆိုတဲ့အခါကျတော့ဒီနေရာမှာပိုးလူကတရားတော်ဟိုလေဒီလူတွေသူတို့အခက်ခါမှာစုတဲ့ Roman Empire မှာသူတို့စပါကဂျူးတွေကတော့အဲ့ဒီနေမှာစုတဲ့အခါကျတော့လူကအဲ့ဒီနေမှာသွားပြီးမှသွားဟိုတာအဲ့ဒါသူတို့ကတော့ခွန်ကောင်းပေါ့ဆိုတော့ကျွန်တော်တို့ကအဲ့ဒီနေကိုသွားတာနဲ့ပိုးလူကစောက်ခဲ့တယ်ဆိုပြီးမှပေါ့နော်အဲ့ဒါကျွန်တော်တို့ကလည်းဖြိုးလို့မရဘူးဆိုတာကျွန်တော်တို့သိရတယ်ပြီးတော့အခါကျတော့ကျွန်တော်တို့ကအဲ့လိုပေါ့သူရဲ့ဒီတခင်ခရစ်တော်ရဲ့ဒီပြီးရင်တခင်ခရစ်တော်ရဲ့စကားထဲမှာပေါ့နော်အရာဒီစိတ်ဝင်စားစရာကောင်းတာပါလေအခုနဆရာကျွန်တော်မေးတော့တဲ့ထဲမှာကဲခရစ်ဖယားတခင်ကိုဘာလို့ကိုးကွယ်တယ်ပေါ့နော်တချို့ကမေးတယ်တော့အဲ့မင်းတို့ဂျူးတွေရဲ့ဖယားဣသရေလလူမျိုးတွေရဲ့ဖယားကိုကိုးကွယ်တယ်ဆိုတော့တို့လို့တာလို့ရအောင်အဲ့ဒါလည်းကျမ်းစာမှာမရှိပါဘူးနော်အဲ့ဒါလည်းမရှိပါဘူးဆိုတဲ့အခါကျတော့တခင်ခရစ်တော်သူခမီးတို့ကငါ့ကိုစီထောက်တဲ့အကြောင်းတခင်ခရစ်တော်ကပြောလာတဲ့အခါကျကျွန်တော်တို့ခရစ်ယာန်တွေကကိုးကွယ်ရတော့တာပေါ့နော်ခရစ်တော်ကလည်းပြောလာတဲ့ခမည်းတော်ကိုကျွန်တော်တို့ကကိုးကွယ်လာခြင်းဖြစ်တယ်ဆိုတာကျွန်တော်တို့သိဖို့လိုတယ်ပြီးတော့အခါကျတော့ခင်ယေရှုကဥပုံလေးမှာအဲ့ဒီပေါ်ဂျုံတွေကိစ္စတွေဥပုံလေးမှာသူလုပ်တဲ့အလုပ်တိုင်းကိုဖာရီဆဲတွေရန်စာခဲ့တဲ့အကြောင်းကိုကျွန်တော်တို့ကတွေ့ရပြီပြီးတော့ကျွန်တော်တို့ခရိယန်တွေအတော့ကဘယ်လိုလဲဒီပထမနေ့မှာဒီတမန်တော်ဝါချအခန်းကြီး29မှာပေါ့နော်အဲ့ဒါပထမဆုံးသူတို့ကမုတ်ယူခရစ်ပေါ်သူတို့ပြောတဲ့နေ့ပေါ့နော်ဆိုတဲ့အခါကျတော့ဒီမုတ်စပီဖဲတဲ့အကြောင်းဘွဲရောပေါ့အဲ့စနေတွေအရာကက်တရအရင်ကျဆို mix တဲ့ဟိုးတယ်ပေါ့တချို့ပြီးတော့အဲ့ဒါတနင်္ဂနွေမှာ first week of the ပေါ့နော် Sunday ပေါ့နော်
ပြီးတော့ကျွန်တော်တို့ကတမန်တော်ဝါချအခန်းကြီးနေ့အခန်းငယ်လေးစံနေ့မှာလည်းနေ့တိုင်းကျွန်တော်လုပ်တယ်ဆိုတာအခုကက်သလစ်တွေကလည်းနေ့တိုင်းအဲ့ဒါတွေလုပ်ပါတယ်ဆိုတဲ့အကြောင်းပေါ့နော်ဆိုတော့ဒီမှာဒီပုံပြမှာစိတ်ဝင်စားစရာကောင်းတာကဒီအခုနတမန်တော်ဝါချအခန်းကြီး7ကိုကျွန်တော်တို့ကြည့်တဲ့အချိန်မှာတက်ဆာလောနီမြို့မှာဘောလူကအဲ့ဒီတရားစရာမှာဝင်ပြီးမှတရားတော်ဟောတာနဲ့သူတို့ကျူးတွေနဲ့ဒီသူစကားကိုလက်ခံတဲ့လူတွေကအဲ့ဒီမှာသူတို့ပြဿနာဖြစ်တယ်ပြီးတော့အဲ့ဒီအနေကျွန်တော်တို့ဆက်တော်ရင်ပေါ့နော်ဆက်စစ်အချီတွေဖိုင်ရင်ကျွန်တော်တို့ကဘိုးလူကတခြားနေရာမှာတောပြီးမှတရားဟောတာတောင်မှကျူးတွေကတောပြီးမှအဲ့ဒီနေရာကိုလည်းရန်တောရှာတဲ့အကြောင်းတွေပေါ့နော်ကျွန်တော်တို့ကဒီတွေ့ရတယ်ပြီးတော့တမန်တော်ဝါချအခန်းကြီး78ကိုကျွန်တော်တို့ဖိုင်ရင်လည်းအဲ့ဒီမျိုးမှာပြဿနာတက်တဲ့အခါကျတော့ဒီပေါ့နော်အဲ့ဒီမှာတရားစရာမှာတောတဲ့အကြောင်းပြီးတော့တခြားဘောမတွေကနေပြန်လာတဲ့ဒီမိသားစုနဲ့စုကနေပြီးတော့ဒီလူတယောက်ကိုပြင်ပေးကြတဲ့အကြောင်းပေါ့နော်ကျွန်တော်တို့အများကြီးတွေ့ရမယ်အဲ့ကြောင့်တမတိကျမ်းစာထဲမှာကျွန်တော်တို့စပတ်လို့ကျွန်တော်တွေ့တဲ့ချိန်မှာအဲ့ဒါစပတ်ဆောက်ခြင်းမဟုတ်ဘူးပေါ့နော်ဘာလို့လဲဆိုတော့အဲ့ဒါကအဲ့ဒီနေ့မှာစုယုံနေတဲ့ဂျူးတွေကိုတမန်တော်ကြီးတွေကတရားတော်ဟောတာဖြစ်တယ်အဲ့အကြောင်းကျွန်တော်တို့ကျမ်းစာထဲမှာကျွန်တော်တို့အဲ့ဒါတော်တိုင်းကျွန်တော်တို့စပတ်ဆောက်တယ်လို့ပြောလို့မရဘူးဆိုတဲ့အကြောင်းကျွန်တော်ပြောချင်တယ်ဆိုတဲ့အခါကျတော့အခုနကျွန်တော်ပြောတော့တဲ့ဒီဥပဒေတစ်ခုမှာပေါ့နော်သူကသခင်ခရစ်တော်ကဒါဥပုံနဲ့လူအတော်ဖြစ်တယ်ဆိုတဲ့နေရာမှာသူ့ရဲ့ context က Pharisee တွေကိုပြောတယ်မင်းတို့ Pharisee တွေကဒီလိုလုပ်နေတာကကောင်းတဲ့ဟာမလုပ်ပဲနဲ့ဒီလိုပဲကိုကအကောင်းလုပ်နေတာကိုလာဝယ်ဖန်တဲ့အခါကျသူတို့ကစပ်ပါရဲ့ကြီးကျွန်းဖြစ်သွားတာဆိုတော့ကသခင်ခရစ်တော်ကမဟုတ်ဘူးဒါကျွန်တော်တို့လူအတော်ဖြစ်တယ်လို့ပြောတဲ့နေရာမှာကောင်းတဲ့ဟာတွေလူသားရဲ့ကောင်းကျိုးအတော်ပဲလို့သူကပြောတာဖြစ်တယ်အဲ့ဒါကိုကျွန်တော်တို့ကဒါသခင်ခရစ်တော်ကလူအတော်ဖြစ်တယ်ဆိုတော့လူတိုင်းစပ်ပါဆောက်ရမယ်ဆိုတဲ့အားကြတော့ကျွန်တော်တို့ကမဖြစ်နိုင်ဘူးပေါ့နော်ကျမ်းစာရအဲ့ဒါကျွန်တော်တို့တွေ့ရတယ်ပေါ့နော်အဲကြောင့်ကျွန်တော်တို့ကက်သလစ်တွေကကျွန်တော်တို့ဒီစေယုခရစ်ယာန်တွေရဲ့လာတဲ့အတိုင်းပေါ့နော်ဒီ AD 80အဲ့ဒီတုန်းကဒီမုတ်စပီကြီးဖဲကြတဲ့အကြောင်းပေါ့နော်စပထမနေ့မှာစုကြတဲ့အကြောင်းပေါ့နော်ပြီးတော့ AD 125မှာ Saint Irenaeus တို့Saint Ignatius Antioch တို့ပေါ့နော် Saint Justin 150မှာသူတို့ကအဲ့ဒီနေ့မှာမုတ်စပီကြီးဖဲတာတွေအစမိခါတရားကိုပထမနေ့မှာသူတို့ပူဆိုတာပွဲလို့လုတ်ခဲ့ကြတာတွေရဲ့အစကကျွန်တော်ခရိယန်တွေအတွက်ကအဲ့ဒီနေ့ကတဖြည်းဖြည်းနဲ့လာတာဖြစ်တယ်အဲကြောင့်ကျွန်တော်တို့ကဒီအကြောင်းကိုပြောလာမယ်ကျွန်တော်တို့ကဒီတမတိကျမ်းစာရဲ့အပြင်ဖက်ကိုတော့မှဒီဟာကဘယ်တော့ကတနင်္ဂနွေဝတ်ပြုခြင်းနဲ့စနေဝတ်ပြုခြင်းရှိတာတည်းကိုယ်ခရိယန်တွေအတော့ပေါ့နော်ရှိတာလေဆိုတော့ကျွန်တော်သိရမှာဖြစ်တယ်ဘယ်နည်းကြံတယ်ဘယ်နည်းလောက်ကြံတယ်ကျေးဇူးတင်ပါတယ် brother ဟုတ်ကဲ့ဒီလိုအချိန်ကွက်တိနဲ့လောက်တာတကယ်နိုင်ငံတကာဆန်ချင်းကြီးအချင်းတို့ကျေးဇူးတင်ပါတယ်အခုချိန်မှာကျွန်တော်ပါစာနေပြီးတော့အချိန်နောက်ထပ်10မိနစ်ယူမှာဖြစ်ပါတယ်ဟုတ်ပြီကျေးဇူးတင်တယ်ဆိုတော့ကျွန်တော်တို့အခုနောက်ဆိုရင်တော့ cross question 5မိနစ်စီပြီးရင်ကျွန်တော်တို့conclusion အချိန်ကတိတ်မှများတဲ့အတွက်ကြောင့်ကျွန်တော်ကပြောရင် presidency လုပ်ရင်းနဲ့မိခွန်းလဲပါလိမ့်မယ် brother ကတီချာနားထောင်ပြီးစီချင်းတယ်ဆိုတော့ခုန brother ကပြောသွားတဲ့အချက်တစ်ခုကခရစ်တော်ကဥပုပ်လုကာခန်းကြီးလေးအငယ်16ထဲမှာခရစ်တော်ကဥပုပ်ဆောင်တယ်ဆိုတာကိုတော့ကျွန်တော်တို့တွေ့တယ်ဒါပေမဲ့ခရစ်တော်ကဥပုပ်ဆောင်တိုင်းငါတို့ကလည်းဥပုပ်ဆောင်ရမယ်ဆိုတဲ့အချက်မရှိပါဘူးလို့ brother ကပြောပါတယ်ခရစ်တော်ကဆောင်တဲ့ဥပုပ်နည်းကိုကျွန်တော်တို့ကမဆောင်ဘူးဆိုရင်ဥပုပ်နည်းဆောင်ရမလဲဆိုတာစဉ်းစားစရာဖြစ်နေပါတယ်ဆိုတော့ခရစ်တော်ချိန်တုန်းကလူနာတွေကိုကိုတာပြောက်ကင်းတဲ့ချိန်ခါမှာဥပုပ်နည်းကိုပဲယူပြီးတော့ကိုတာပြောက်ကင်းလေးရှိပါတယ်ဒီနေရာမှာကျွန်တော်တစ်ချက်စဉ်းစားဖို့တစ်ခုကခုန brother ကလည်းပြောတယ်ဥပုပ်နည်းပြီးတော့မောစီခေတုံးကဥပုပ်နည်းမှာမီးမွေးတဲ့သူကိုတတ်တယ်ဘာငစီကန်ကလနာတွေအများကြီးတမှန်ပါတယ်ဒါပေမဲ့အဲ့ဒီချိန်ခါတုန်းကသူတို့တောထဲမှာရှိနေတဲ့ကြောင့်
Tamin mi muizamalo on Tamin Chezamino Payatakinka, Chapita Manamoku, Pie Dane, Uponi Bra, Saka, Namaton Bene, Dro Lochina, Lotwachin Netnia, Dware Hajaro, Payatakin, Tapido, Pinya Tare Aya, Pide de John. No, Diniama, di Johnny, who Pidochin Hanua Fariserica, the Uponi sound chinne patepido, Troka, Pupiro danger de Upadiku Tare Haja, Cridoga. Upo song ni ku teacher letri piara pipido upo ni ku phesida mahobu upo ni malubu su de adepe mate yaw be ni edi chin ka dong a sani upo ni tanin ka ni upo ka pyatana ba ma mashi ba bu tanin ka ni upo song de lu mashi ba bu so do di sani ni upo ni man ku be man ka on song thing de pong san song thing de ni ku khrit do ka letri pyata da phit ba de ai twat jaung Cridoka man Uponima malo ten malo ada ayaku low needed sudakado Cridoku pitten needed Pharisee sagabe pipare Payatakin sagamo Pharisee ka Cridoku pitten chinekacha Uponima malo ten malo ada ayaku low day Cridoka Uponima nga low ten low de ayaku nga low de Menoa Uponima Dwentema meno Nuatacon do the count Chahelusik Makebe Naka uponi ma low ten low tide ayaku, load up pit days. Upo song song nigu, Piatada pipido, Upo nigu songs yamalu, busu de adebegu, Mateya bulo chano, wa, Piocine. Piodinia machino, Bradaka Koyame, Sugilusi, Chano, PC China, the Kuka, Konachano Biode, at the Chelly Bradaku, Capito, Simpia Sichin, Konachano, Tilempo, Piatade, the no capado, Janza Tema. Taninga ni upo song me so de text the kuma mashi bulo. Chano pyo to are da ku chen chan ne de kwa teacher a chen ya yi wa teacher simpia si chin de sudo chano ro ka polu chen kha do nga kuna chano le ne ya mau lau ma chano pyo tha pi polu tamano ri ka Antio Madologong, Philippi Malogon, Tetoloni Ma, Colin Tu Madologong, a Chani Ma, Payaku Misico, the Uponi Mabe, Payatu Siku de Suraku, Chano, Gencha Tauhani, a tea a judge on a roqua, or Popia Tara, Kuchano, Tuisi Bade. Sudo, Uponi Piaside, Uponi Piaside, low Piode to Gakonachano Biotalu, Farisee, Pinny Bade. Eight John. Dimasi de Brada net Guachano, Natota Semiachano, Payatkin Nukapado, Amantia Apinchano, Yochinda, the Kukado, Bale Suro, Sonoro, Jansama, Si de Uponima, Payatkin Piore, Uponima, Uponigu, Sonchin Bene. A cha Uponigu, Sonchin de Sura, Caro, Sonoro. A child upon his song boy and general, a jump ya chetty, a mew, said a solution, since I say ya, Macon people are solution, Piochin. Surodinia Machino, the Carretino, Piochin at the Cucaro, Kuna, Brada Cap Fiore, General di Upo Sonda Gade, Upo Sonda Gade, General, the Mahonchama iti la lumune side aya pide, we iti la lumu to the bello, Piota bade, Kuna, General Piota the lu. Upo Payatakin, Pinado se batema, Uponi Macabo beatada. No, Nimibaku uti so puba, Luateku matabane lo, Payatakin atutu, Uponi atutu, Pina pitada pipare. Chande Uponika itila lumudi be like Shabuba, Julu mudi be like Shabu balo, Mapio bene general, the Uponi the Kutema, Julu mudi ne. At the baby tade suda cado Luya swe piora yaubula piro chonoroka the coup sensas at the coup gona cado punachino biotano the uponica pan sense payata hene side a yapiban pan sense and payata him paya and in a cook were young chide turi ga the uponima tuku payaku chikubu yan paya bitade uponi pide suda johnny goodsano dochina pibade okay jisu de mare a chingle pila with him bade Limit Chandira, Pidavilla. Limit on Chandira, I sent to no Piola, limited on Chandira, could no Alagama, my PC team out. Suro, so no Dinia Mat Tapido, no
ပြောချင်တာတစ်ခုကတော့ကျွန်တော်တို့ဟာဒီတနင်္ဂနွေနေ့ဥပုံနေ့ကဘယ်ကစဖြစ်လာတယ်လဲဘာကြောင့်ခရိယန်ထဲကိုဝင်လာတယ်လဲဆိုတဲ့အကြောင်းလေးကိုဘရာဒါကပူတီးလိုက်မယ်ဆိုတော့ဒီကျမ်းစာကိုကျွန်တော်တို့ဒီဖျားသခင်နှုတ်ကပတ်တော်ကိုကျွန်တော်တို့ကယုံကြည်လိုက်လျှောက်ဖို့ရန်တခုတည်းတော့ဖျားသခင်နှုတ်ကပတ်တော်လို့ကျွန်တော်ယုံကြည်မယ်ဆိုခဲ့လို့ဆိုရှင်တော့ကျွန်တော်တို့ကဒီကျမ်းစာထဲမှာရှိတဲ့အရာတွေဒီအရာတွေကကျွန်တော်တို့ဗျာဒိတ်ကျမ်းခန်းကြီး7အငယ်1ထဲမှာဖောက်ပြန်တော့အမျိုးသမီးဆိုတဲ့လမ်းလွဲနေတဲ့အသင်းတော်ကသူ့ရဲ့မာရွန်းတဲ့ယုံကြည်ခြင်းတွေကိုလောကီစင်ပြန်တွေကိုတိုက်ပြီးတော့စပိကြီးကိုမူရစ်စေတယ်ဆိုတဲ့အကြောင်းလေးတွေကိုလည်းကျွန်တော်စဉ်းစားစရာအများကြီးဒီနေရာမှာကျွန်တော်တို့အချင်းခဏလေးရနေတဲ့ချိန်ခါမှာကျွန်တော်ပြောချင်တဲ့အရာတွေအများကြီးရှိတယ်ဒါပေမဲ့ကျွန်တော်တို့နားတော်သားစင်တဲ့ကြီးစုနေကြတဲ့ဒီရုပ်တံကိုကြီးစုနေဓမ္မပရိသတ်တွေကျွန်တော်ပြောချင်တာတကွာကျွန်တော်တို့ဟောဒီနှုတ်ကပတ်တော်ဖျားသခင်နှုတ်ကပတ်တော်ကအမှန်တရားဖြစ်နေတယ်ဒီမှန်တရားထဲမှာဒီကျမ်းစာထဲမှာရှိတဲ့ဥပုံနိအတိအကျရှိရသားနဲ့เนาะကျွန်တော်တို့တယောက်ခန်းချင်းကအငယ်30ထဲမှာကျွန်တော်ပတ်ဝန်းကျင်မှာတက်တီဒီလောက်များရဲ့သားနဲ့ပြောတယ်လို့မျိုးဒီကျမ်းစာထဲမှာဥပုံနိနဲ့ပတ်သက်ပြီးတော့အတိအကျအများရှိရဲ့သားနဲ့ဘာဖြစ်လို့ကျမ်းစာမှာမပါတဲ့ဥပုံနိကိုပါဖြစ်လို့စောင့်ချင်တယ်လေစဉ်းစားစရာအများရှိပါတယ်ဆိုတော့ကျွန်တော်တို့ကဘုရားသခင်ကကျွန်တော်တို့ကိုအမတားမှချစ်တဲ့ဘုရားရှင်ဖြစ်ပါတယ်ကျွန်တော်တို့ကောင်းမှုကိုတွားဖြင့်ကျွန်တော်တို့ကကျွန်တော်ကိုကဲတင်ခြင်းမပေးဘူးသူရဲ့ဂျေဇုတော်တက်ကြောင့်ကျွန်တော်တို့ကဲတင်ခြင်းပေးတဲ့ဘုရားဖြစ်ပါတယ်သူရဲ့ဂျေဇုကိုတော့ကိုခံစားတဲ့သူတွေအတွက်လိုက်လျှောက်ရမယ်ဒီကိုဘုရားကပြီးထားတာဖြစ်ပါတယ်ဒီပြည့်ညတ်တော်စေပါရီဘာတွေကတော့ကျွန်တော်တို့ကဲတင်ခြင်းရစေဖို့ရဘုရားကပြီးထားတာမဟုတ်ပဲကဲတင်ခြင်းရပြီးသားတွေအတွက်ကျွန်တော်လိုက်လျှောက်ရမယ်အသက်တာမှာခရိယန်တက်တာမှာယုံကြည်သူတက်တာမှာကျွန်တော်တို့လိုက်လျှောက်ရမယ်အတွက်ဘုရားသခင်ပြီးထားတာအရာဖြစ်ပါတယ်အဲ့အတွက်ကြောင့်ဘုရားသခင်နှုတ်ကပတ်တော်အတိုင်းပဲအသက်ရှင်မှုဘုရားသခင်တင်တဲ့အတိုင်းပဲကျွန်တော်အသက်ရှင်မှုကျွန်တော်ထက်ခါပြောချင်ပါတယ်โอเคကျေးဇူးတင်ပါတယ်ဒါတော့ပဲပြောလိုက်မယ်ကျေးဇူးတင်ပါတယ်ခုချိန်မှာbrother diamond လင်းကနေပြီးတော့နောက်ထပ်7မိနစ်အချိန်ယူမှာဖြစ်ပါတယ်ခုချိန်မှာ brother ကိုအချိန်ပေးပါတယ်นี่ก็มีโพล่ะ sorry ပါပြီးသွားပြီကျွန်တော်မှားတော့ပါလေအခုချိန်မှာ cross question လုပ်တဲ့ချိန်ဖြစ်ပါတယ် brother ကနေပြီးတော့5 minute cross question ရေဦးဆုံးပြရမှာဟုတ်မောက moderator တစ်ချက်လောက်သူက presentation အရင်မလုပ်ဘူးလားလုပ်ပြီးပြီဟော sorry အရင်လုပ်ပြီးပြီဟုတ်ပြီ sorry ပါကြောင်သွားတယ်ငါအခုချိန်မှာ cross question နဲ့စလုံးစပါ brother ကနေပြီးတော့ cross question 5 minute အချိန်ရပါတယ်ဟုတ်ပြီဆရာတမန်ကျမ်းစာထဲမှာခရိယန်တွေအတွက်တခင်ခရစ်တော်ကနေပြီးတော့ဒီစပန်နေမှာဣသရေလလူမျိုးတွေစောက်တဲ့စပန်နေကိုစောက်ရမယ်ဆိုပြီးမှပြောထားတယ်လုံးစိတ်ပတ်စိတ်စကလုံးတစ်လုံးလောက်ရှိတာကျမ်းစာထဲမှာဘယ်လိုမျိုးပုံစံကြိုက်လဲကျွန်တော်အခုနပြောပြီးပြီကျူးတွေကိုတရားဟောခြင်းတော့သူတို့ရဲ့ဆရာထဲတော်တယ်သူတို့လိုအရေးဖြားထီးတယ်ဆရာတို့လည်းအရေးဖြားမထီးဘူးသူတို့ကပါတကပွဲကျင်းပါတယ်ဆရာတို့လည်းမကျင်းပါဘူးပေါ့နော်ဆိုတဲ့အခါကျတော့ဒီကမင်းဖြေလို့ရမလားသူကတခင်ခရစ်တော်ဣသရေလလူမျိုးတွေလို့ဒီတမန်ခရိယန်တွေပေါ့နော်ကျွန်တော်ခရိယန်တွေကိုစပတ်ဆောင်ရမယ်ဆိုပြီးမှလုံးစိတ်ပါစိတ်တစ်လုံးလောက်ကျမ်းစာထဲမှာရှိတာသူတရားဘလာတာတော့နော်ကျွန်တော်တို့ဒီအရေးဖြားလေးတာတို့ပတ်တခါပွဲပြီးတော့ဝီနီထုံးဖွဲနဲ့စိုက်တဲ့လေဝါကားတိုင်းကိုပုံဆောင်တဲ့ပွဲတော်ဒီဖြစ်တဲ့အတွက်လေဝါကားတိုင်းနောက်ပိုင်းမှာကျွန်တော်ဒါဒီကိုစောင့်စံမလို့ပေါ့လို့ကျွန်တော်ကောလိုတဲနီအငယ်16ထဲမှာဖော်ပြထားပါတယ်ဒါတွေကအဲ့ဒါဒီနဲ့ဒီဥပုံနေကမဆိုင်ဘူးခင်ဗျာဒီဥပုံနေကပြည့်တဲ့ဘာထဲမှာပါတဲ့အတွက်ကြောင့်ဒီလေဝါကားတိုင်းကိုလေဝါကားတိုင်းကိုပုံဆောင်တဲ့ဥပုံနေမဟုတ်ဘူးဂျူးလူမျိုးတွေကဥပုံနေနဲ့ဒီ9ရက်ဥပုံနေဆိုတာနှမျိုးရှိတာဒိုရင်တိုရှင်မဲ့ဖြစ်ပါဥပုံနေကိုခရိယန်တွေစောင့်ရမယ်ဆိုတဲ့တမန်တော်ကြီးတွေရဲ့စကားသခင်ခရစ်တော်ရဲ့စကားတစ်လုံးလောက်ရှိလားရှိတယ်အများကြီးရှိတယ်ဘယ်မှာဆက်စောက်ရမယ်ဆိုပြီးမှပြောတဲ့ဟာသူတို့ဥပုံလေးမှာတောပြီးမှတရားတော်ဟိုးတာနဲ့အဲ့ဒါစောက်တယ်လို့မခေါ်ဘူးလေเนาะကျွန်တော်ပြောပြီးပြီဆိုတဲ့အခါကျဘယ်နေရာမှာတစ်လုံးလောက်ရှိတယ်လဲ
ကျွန်တော်ကတော့ question နေညံလေးဟောပုံနော် အဲ့ဒါသူတို့ကိုယ်တိုင်ကစောင့်တယ်ဆိုမှတော့เนาะကျွန်တော်တို့စောင့်ရမှာပေါ့ ဟုတ်ဘူး သူတို့နောက်ကိုကျွန်တော်လိုက်နေတာပဲ အဲ့ဒါမှကျွန်တော်တို့ကတကယ် ခုနကျွန်တော်ပြောဖတ်သွားတဲ့ကျန်းစာမလုံလောက်ဘူးလားဟွာကျွန်တော်တို့ခရစ်တော် ကျွန်တော်ကအချင်းပို့တော့မယ်အဲ့ဒါဖြည့်ပေးပါလို့ပေါ့နော်ကဲအဲ့ဒါမှဖြည့်ပြီးကျွန်တော်ထပ်နေမယ်ဒီတနင်္ဂနွေနေ့ ဒီပါတယ်ကျွန်တော် ဝတ်ပြဝချင်းကဘယ်တုံးကပြောင်းသွားတာလဲ ဘယ်လိုလဲကျွန်တော် connection lose ပြီလားခရိယန်တွေကဘယ်တုံးကစားပြီးတော့ဒီခရိယန်တွေကပေါ့နော်ဒီတနင်္ဂနွေမှာဝတ်ပြချင်းစားလို့ပါတယ်ဘယ်ခုနှစ်ပဲရဆွဲမှာ တန်ခရီးယန်ဒီကကျွန်တော်တို့ကွာတနင်္ဂနွေနေ့စောင့်တာကတော့အတိအကျကတော့ကျွန်တော်တို့အတိအကျပြောမယ်ဟွာဥပဒေတစ်ခုအနေနဲ့ပြထားတဲ့ပုံစံပြောဆိုရင်အဲဒီ320ခုနှစ်မတ်လ9ရက်နေ့မှာစတင်ပြီးတော့အမိန့်ထုတ်ပါတယ်အဲ့ဒီမတိုက်ခင်မှာလဲခရီးယန်ထဲမှာဥပုပ်တနင်္ဂနွေဥပုပ်ဆောင်တဲ့လူရှိတယ်အဲ့ဒီခရီးယန်ထဲမှာတနင်္ဂနွေဥပုပ်ဆောင်တဲ့လူရှိနေတဲ့ချိန်ခါမှာခရိယန်ထဲမှာပဲတစ္ဆာရှိစွာပြစနီဥပုံនេះကိုစောင့်တယ်လို့အများကြီးရှိပါတယ် အဲ့ဒါဆိုခုစလုံးကိုစေခရိယန်တွေစောက်တာအရှင်းတည်တယ်ပေါ့နော် စီခရိယန်တွေစောင့်တာကဒီတနင်္ဂနွေစောင့်တာကတော့ဒီကျန်းစာနဲ့ကိုက်ညီလို့စောင့်တာမဟုတ်ဘူးသူတို့က ဟုတ်ပြီဒါဆိုဒီစေခရိယန်တွေကအတော်သူတို့ရဲ့ New Testament တွေကိုဒီ Israel လိုမျိုးတွေကလက်ခံတယ်လားဂျူးတွေက ဘယ်လိုလဲတစ်ချက်လောက်အတန်နဲ့တူနေတယ် တမန်တော်ကြီးတွေဟို New Testament 29ဆောင်ကိုဂျူးတွေကလက်ခံပေးတယ်လားဒီဖာရီဆဲဂျူးတွေကနေပြီးတော့လက်ခံပေးတယ်လားစပါစောက်လာတဲ့လူတွေကလက်ခံပေးတယ်လား ဒီဓမ္မတိကျမ်းကိုလား ဟုတ်တယ် ဓမ္မတိဖာရိစဲချင်းခါတော့ဓမ္မတိကျမ်းဒီ29ကျမ်းမပေါ်သေးဘူးလေဗျာ ဟုတ်ပြီအဲ့ဒါဘယ်တော့ကပေါ်လာလဲ ဓမ္မတိကျမ်းလားဒီအဲဒီ300 400ပတ်ဝန်းကျင်လောက်ဖြစ်မှာဗောဒါဓမ္မတိကျမ်း တုန်းကပဲဒီမှာဝတ်ပြုကိုးကွယ်တဲ့လူတွေကအဲ့ဒီကျမ်းစာကိုအတိမတ်ပြုတာ ဘယ်နေ့မှာဝတ်ပြု စနေနေ့မှာဝတ်ပြုတဲ့လူတွေအတိမတ်ပြုတယ်လားတနင်္ဂနွေနေ့မှာဝတ်ပြုတဲ့လူတွေကအဲ့ဒီ29ဆောင်ကိုအတိမတ်ပြုတယ်လား အဲ့ဒီတော့ကတနင်္ဂနွေနေ့ဝတ်ပြုကိုးကွယ်တဲ့သူကဒီစနေနေ့ဥပုံနေ့စောင့်မယ်ဆိုတဲ့ကျမ်းချက်ကိုရေးပြီးတော့သူတို့ကိုယ်တိုင်ကမဆောင်တာမလိုက်လျှောက်တာ ဟုတ်အဲ့ဒီရွေးကောက်တဲ့လူတွေထဲမှာသူတို့ကပဲခုနေသူတို့ကမှားနေတယ်ပေါ့ဒါဆိုကျန်းစာရွေးကောက်ပြီးတော့ကျန်းစာကြတော့ရွေးထုတ်တယ်မှားတယ်ဆိုတော့သူတို့ကကျန်းစာကိုလို့ရွေးကောက်တယ်သူတို့လုပ်တိုက်ဟိုကျန်းစာကိုရွေးကောက်နိုင်တဲ့ဖယားရဲ့ဉာဏ်ပညာကိုသူတို့စန့်ကျင်တာဖြစ်တော့မှာလား ဒီမှာတခုရှိတာကဆိုတော့ကျွန်တော်တို့ကတော့ကျွန်တော်တို့ဒီကျန်းစာကိုရေးတဲ့အခါကျတော့ကျန်းစာပထမဦးဆုံးကျန်းစာပြုစုတဲ့သူတို့လူချင်းတဲ့အတိုင်းကိုကျန်းစာပြုစုတာမဟုတ်ဘူးသူ့ရဲ့ ပဲခုနှစ်တုန်းကအဲ့ဒါပဲအတင်းတော်ပြုစုတာလဲလို့အဲ့ဒါ သူ့ရဲ့ကျန်းစာပြုစုတဲ့ခုနှစ်အတိအကျတော့ကျွန်တော်တကယ်ပဲမသိတာဟုတ်ကဲ့ ဟုတ်တယ်8393မှာကက်သလစ်အတင်းတော်ကြီးအဲ့ဒါအတိမှပြုလိုက်တာပါဘဟုတုတအနေနဲ့ပေါ့နော်အဲ့ဒါကျွန်တော်ဆိုဘာဖြစ်လို့ကက်သလစ်ကမလိုက်လျှောက်တာလဲ ဟုတ်ပြီကက်သလစ်က တို့ကိုယ်တိုင်တို့မလိုက်လျှောက်လဲ ဘာလို့မလိုက်လျှောက်တာလဲဆိုတော့ဒီတို့ရဲ့ Israel လူမျိုးတွေကိုတီတီတတ်တတ်ပေးတဲ့ဟာလည်းဖြစ်တယ်ပြီးတော့တမတိကျမ်းစာထဲမှာစေခရိယန်တွေကတို့လုံးဝကိုဆက်ဆောက်ရမယ်ဆိုတာမရှိတဲ့အတွက်စပတ်ကိုကျွန်တော်တို့ဟေဘရဲခန်းကြီးကျွန်တော်ပြနိုင်တယ်ပေါ့နော် ဟေဘရဲခန်းကြီးလေးအငယ်ကိုတိချဖတ်ပါအဲ့ဒီဟေဘရဲအခန်းကြီးမှာအနာတတေဆိုတာရှိတယ်နော်အနာတတေဘာနေတဲ့အနာတတေကသူတို့ပေးတဲ့အနာတတေရှိသေးတယ်ကျွန်တော်တို့ဥပုံនេះကိုပြောတာဖြစ်ပါတယ်ဒါဆိုဟဲ့ဥပုံလေးဟဲ့ဖြစ်တော့လားဥပုံនេះနေရပဲဖြစ်မလဲ9ရက်ဥပုံនេះတခုတည်းပဲအချိန်ပြတော့ပါဘူးခင်ဗျာအခုချိန်မှာပါစတာနေပြီးတော့ cross question မြင်ရမယ့်အချိန်ဖြစ်ပါတယ်9မိနစ်ရပါတယ် ခုနကျွန်တော်ပြောသွားတဲ့brother ကိုကျွန်တော်တို့ဒီတနင်္ဂနွေနေ့ဥပုံနေ့စောင့်ရမယ်စောင့်ပါဆိုတဲ့ကျင့်ချက်ကို brother ဟုတ်တယ်ကျွန်တော်ပွန်လင်းပြောမှာအဲ့ဒါလုံးဝမရှိဘူး မှန်ပါတယ်တစ်ချက်လေးစပတ်ကိုလုံးဝရှိမယ်ဆိုတာရတယ်ဗျပါစတာလိုက်ကြနေခဏဆောင်နော်ခဏလေးသူ့လိုက်ဟုတ်ကတ်သွားတယ်
น้าทางนี้ได้พูดถึงขนาดเล็กที่ขันพี่บ่าอินเทอร์เน็ตอเมริกันเนี่ยมันเลยเนี่ยที่เราแลนด์บิโรสินีดาพิเดตตั้งที่อินเทอร์เน็ตการเนี่ยสกาเบลนี่บ่าเนี่ยภาษาอินเทอร์เน็ตการขนาดเล็กส่งที่บ่าไหมตัวผู้เปลี่ยนเทิดพี่เราเปลี่ยนละเปลี่ยนเลยวันผู้ส่งมาพี่บ่าได้ภาษาอินเทอร์เน็ตไลน์จากพี่เราคู่เปลี่ยนเวลาบ่าบีคู่เชื่อมาภาษาเปลี่ยนที่เชิงพี่เอาฉันโอเควันว่า sorry ว่าฉันไลฟ์จากดีนี่จะมาไลฟ์ไปลูกพี่ตัวเล่มตีเนาะอารมณ์กูต้องปามมาเลยရပါတယ်ไลฟ์ก็အဲ့လိုမျိုးပဲဒီနေ့ခါတိုင်းအဲ့လိုမျိုးဆိုတော့ moderator ရေကျော်ဘယ်အချိန်ဘယ်လောက်ရသေးလဲ4 မိနစ်အချိန်ရပါသေးတယ်ဟုတ်ကဲ့ so brother ကိုအထူးကျေးဇူးတင်ပါတယ်ကောင်းမွန်ဟွာယူသားနဲ့ဝန်ခံအမှန်တရားကိုပြောတဲ့အတွက်ကြောင့် brother ကိုအထူးကျေးဇူးတင်ပါတယ်ခုန brother ပြောသွားတဲ့တနင်္ဂနွေနေ့ဥပုသ်ဆောင်မယ်ဆိုတာကတော့ဘယ်ကျန်းချက်မှမရှိဘူးလို့ brother ကပြောသွားတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်ဆိုတော့ဒီနေရာမှာ brother ကိုကျွန်တော်ထပ်ပြီးတော့မီးချင်တာတစ်ခုကတော့ကျွန်တော်တို့ဟွာခရစ်တော်ကကျွန်တော်တို့ကိုပြောတာဒီခုနကျွန်တော်ပြောတဲ့တမန်တော်ဒီကစောင့်တဲ့အရာတွေကိုကျွန်တော်တို့ကစောင့်တာကအမှန်ကန်ဆုံးဖြစ်ပါတယ်ဆိုတော့ဒီနေရာမှာကျွန်တော်တခုထပ်ပြီးတော့ပြောချင်တာတခုကတော့ကျွန်တော်တို့ဟွာကျွန်တော်တို့ကကျမ်းစာမှာအတိအကျဖော်ပြထားတယ်ခုန brother ကပြောထားတယ်ဥပုံနည်းကိုစောင့်ထင်းမယ်ဆိုတဲ့ကျမ်းစာအတိအကျရှိပါသလားဆိုအတိအကျရှိလွန်းလို့ကျွန်တော်တို့ကောင်းကင်တစ်နဲ့မီကြီးတစ်အတွက်တောင်မှကျွန်တော်ပြောထားပြီးပြီဆိုတော့ထားလိုက်ပါတော့ကောင်းကင်မှာရတယ်မရှိဘူးလို့ပြောထားပြီးသားအလေးနေပါဟုတ်ကဲ့ပြောbrother ပြောသွားတဲ့ထဲမှာကျွန်တော်ထပ်ပြီးတော့မိချင်တာတစ်ခုကတော့ကျွန်တော်တို့ဒီကျမ်းစာထဲမှာမပါတဲ့ဥပုံနည်းတနင်္ဂနွေဥပုသ်ဆောင်ဖို့ရန်ဘယ်သူတွေကစတင်ပြီးတော့လို့တာလဲဘယ်လိုစတင်ဖြစ်ပေါ်လာတယ်လဲဟုတ်ပြီကျွန်တော်တို့ကတီတာ case ဆိုတဲ့1850မှာရေးတဲ့ Catholic အတင်းတို့ရပထမဦးဆုံး Catechism စာအုပ်မှာတနင်္ဂနွေနေ့မှာဝတ်ပြုကိုကိုယ်ချင်းရှိတယ်မိုးဖဲတယ်ပြီးတော့1850မှာ Saint Justin ကနေတနင်္ဂနွေနေ့မှာဝတ်ပြုခြင်းကိုယ်ချင်းရှိတယ်အလှူထက်ခြင်းရှိတယ်ဒီမှာတမန်တော်ကြီးကလည်းတစ်ချက် brother တစ်ချက်အဲ့ဒီမှာအဲ့လိုမျိုးတနင်္ဂနွေနေ့မှာဝတ်ပြုကိုယ်နေတဲ့ချိန်ခါမှာစနေနေ့မှာတစ္ဆာရှိဆိုတာဖြင့်ဝတ်ပြုကိုယ်တဲ့ခရိယန်တွေရောမရှိဘူးလားအဲ့ဒီနေ့မှာဒီဂျူးတွေကဂျူးကနေခရိယန်ဖြစ်တယ်လေလူတွေကသူတို့ဂျူးရဲ့ဥပဒေကိုဆက်လိုက်ခွင့်ရှိတယ်ဟိုခရိယန်ထဲမှာတစ္ဆာရှိဆိုဟုတ်ပဲအဲ့ဒီကျွန်တော်ဖွဲ့ကြည့်ဖို့ကဂျူးဘာသာနဲ့ခရိယန်ဖြစ်တာလေလူတွေအတွက်ကဆက်လုပ်လို့ရှိရတယ်ဒါပေမဲ့ဂျန်ဒါတွေငါတို့လိုဂျန်ဒါတွေနော်ဂျူးမဟုတ်တဲ့လူတွေအတွက်ဆရာဘယ်ချမ်းချက်တုံးဘယ်ချမ်းချက်ရှိတယ်လေဂျူးမဟုတ်တဲ့ခရိယန်တွေကသူစပတ်ကိုစောက်ရမယ်ဆိုတဲ့ချမ်းချက်တစ်ချက်လေးဣဇဲလူမျိုးတွေကဆက်စောက်တယ်အခုလည်းစောက်တယ်နောင်လည်းစောက်မှာကျွန်တော်တို့ခရစ်တော်ကိုယ်တိုင်ကလူသားအတွက်လို့ပြောတယ်ဗလာဒါလည်းလူသားဖြစ်ဗလာဒါအတွက်ဖြစ်ပါတယ်အဲ့ဒီလူသားလို့ပြောတာလို့အမှန်တယ်လူသားထဲမှာပါလူမျိုးကရင်လူမျိုးအရေးစလူမျိုးကျွန်တော်ပြောတာကအဲ့ဒီလူသားလို့ဆိုတဲ့ကြမ်းချက်မှာကိုနိုင်ကဒီအဲ့ဒီလူသားတော့ဖြစ်တယ်ဆိုတာသူရဲ့ abuse လုပ်တဲ့ကိစ္စမှာပြောတယ်လူတိုင်းဆက်ဆောက်ရမယ်ဆိုတာမဟုတ်ဘူး
လူသားအတွက်ပေးထားတာလေ ဟုတ်တယ်လူသားတော့ဖြစ်တဲ့ဒါပေမဲ့အခုနကျွန်တော်ပြောတယ်အစ္စရေးလူမျိုးတွေဒီဂျူးတွေကဆက်ပြီးမှအဲ့ဒီမှာပို့ပြီးမှအလုကံဟာနေတဲ့အခါကျတော့တာကို तू ကပြုတ်ပြင်ပေးတဲ့နေတော့တာအဲ့ဒါနဲ့ဆက်ဆောက်ရမယ်ဆိုတဲ့ဟာမပါဘူးဆရာဒိတ်ချပြန်ပါကျွန်တော်မေးတဲ့မိခွန်းပြန်ပြီးတော့မေးချင်ပါတယ်ဒီအဲဒီတရားချောတုံးကဒီခရိယန်ဒီဂျူးလူမျိုးတွေမဟုတ်တဲ့ဂျူးလူမျိုးခရိယန်တွေကပဲဥပုသ်ဆောင်တယ်ဂျူးလူမျိုးမဟုတ်တဲ့အခြားလူမျိုးတွေကတနင်္ဂနွေဥပုသ်ဆောင်တယ်ဆိုတာအထောက်အထားရှိပါသလားရတယ်အများကြီးရှိတယ်ကျွန်တော်တို့က83ပါလေ8305မှာကျွန်တော်တို့ကဂျင်းပါတဲ့ Evans စာအုပ်နဲ့စာရေးဆရာလေးတွေပြောပြနိုင်မလားဟုတ်ကျွန်တော်ဟိုသူရဲ့ဘယ်လိုလဲ Saint Justin ရဲ့ဒီ first apology ဟုတ်ပြီရပြီ brother ရပြီကျွန်တော်အဲ့ဒီ50အဲ့ဒီ150အဲ့ဒီ130ပတ်ဝန်းကျင်တုန်းကခရိယန်ထဲမှာတနင်္ဂနွေနေ့ဥပုသ်ဆောင်တဲ့လူရှိတယ်မှန်တယ်ဒါပေမဲ့အဲ့ဒီချိန်ခါတုန်းကဂျူးမဟုတ်တဲ့အခြားလူမျိုးတွေခရိယန်တွေကလည်းစနေနေ့ဥပုသ်ဆောင်တစ္ဆာရှိဆိုဖြစ်ဆောင်တယ်ဆိုတဲ့အကြောင်းလေးကို History of Christian Church 5 edition volume 3စာမျက်နှာ380ထဲမှာတိကျဖော်ပြထားတယ်ဘယ်လိုပဲ concept ပြောပြပါအောင် History of Christian Church ဘယ်နေရာမှာလဲဖြစ်တာစာမျက်နှာ volume 3စာမျက်နှာ380မှာဟုတ်ပြီအဲ့ဒီဘယ်နိုင်ငံမှာဘယ်ဒေသမှာဖြစ်တာလဲတဲ့ဟာအဲ့ခုနကျွန်တော်ပြောပြီးပြီလေဂျူးလူမျိုးမှာဂျူးလူမျိုးခရစ်ယာန်တွေကဥပုသ်ဆောင်ခေါင်းဆောင်သူတို့နာမည်ခေါင်းဆောင်ပဲသူရှိတယ်ခေါင်းဆောင်လားဒါတော့အချင်းပြီးတော့ပါခင်ဗျာဟုတ်ပြီအခုချိန်မှာဆွေးနွေးတဲ့ဟာအင်မတန်မှကောင်းပါတယ်နားထောင်တဲ့သူများလည်းဒီမတန်မှမျက်စိပွင့်နားပွင့်နှလုံးပွင့်ဓမ္မတရားလည်းပို့ပြီးရှားချင်တဲ့စိတ်ဓာတ်ပေါ်မလို့ကျွန်တော်ယုံကြည်ပါတယ်အခုချိန်မှာ conclusion လုပ်ရမယ့်အချိန်ဖြစ်ပါတယ်ပါစတာကနေပြီးတော့ conclusion 9 မိနစ်လုပ်ရမှာဖြစ်ပါတယ်ပြီးတာနဲ့ brother ကလည်း9 မိနစ်လုပ်ရမှာဖြစ်ပါတယ်အခုချိန်မှာပါစတာက9 မိနစ် conclusion လုပ်ဖို့အချိန်ပြပါတယ်ဟုတ်ပါတယ်အထူးပဲကျေးဇူးတင်ပါတယ်ကျွန်တော်နောက်ဆုံးပြောဖို့ဖွင့်ရတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်ဆိုတော့ကျွန်တော်ဒီနေ့ခေါင်းစဉ်ကတော့ Saturday Sabbath and Sunday Sabbath ခေါင်းစဉ်နဲ့ဖြစ်ပါတယ်အဲ့ဒီခေါင်းစဉ်နဲ့ပတ်သက်ပြီးတော့ brother က Sunday Sabbath ကတော့ကျမ်းစာထဲမှာလုံးဝမပါဘူးလို့သူကိုယ်တိုင်ပြောသွားတဲ့အတွက်ကြောင့်ကျွန်တော်သူ့ကိုလေးစားပါတယ်ဘုရားသခင်လည်းသူ့ကိုကောင်းချီးပေးပါစေအထူးပဲကျေးဇူးတင်ပါတယ်နော်ကျွန်တော်တို့ကဒီကျမ်းစာထဲမှာဥပုံနိစနိဥပုံနိအတိအကျရှိတယ်ဆိုတာကိုကျမ်းချက်အပြင်အများပြောခွင့်ရတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်ခုနကျွန်တော်ပြောသွားသလိုကျွန်တော်ဒီအချိန်ခဏလေးတော်တွဲမှာကျွန်တော်ဒီအရာတွေကအရန်ကျပြင်းတဲ့အရာတွေကိုကျွန်တော်တို့ညီကိုနှစ်ယောက်ကခဏလေးဆွေးနွေးတဲ့အပေါ်မှာအဖြစ်အားလုံးလဲကျွန်တော်တို့မရသည့်တိုင်အောင်တော့ကျွန်တော်တို့တစ်ခုလေးတော့ရမယ်လို့ကျွန်တော်ယုံကြည်ပါတယ်ဆိုတော့ဆက်လက်ပြီးတော့ကျွန်တော်ဆွေးနွေးစရာတိုင်ပင်စရာကျွန်တော်တို့ဒီလိုမျိုးဖလဲစရာတွေအများကြီးရှိမှာပါကျွန်တော်ဒီအာယာကြီးကြတော့brother ကနောက်သူအကြောင်းတက်နေတယ်ဆိုတော့သူအခွင့်ရတယ်လို့မျိုးကျွန်တော်တို့နောက်ဆိုမှကျွန်တော်တို့နှစ်ယောက်ကိုကျွန်တော်တို့ချိန်ပြီးတော့ကျွန်တော်တို့အချိန်ရတယ်လို့ကျွန်တော်တို့ပြုလုပ်မှာဖြစ်ပါတယ်။ဥပမာကျွန်တော်တို့ဆွေးနွေးစရာများခရစ်တော်ကပြည်သူကိုပေးတဲ့တော့ကပါတော့လေဆိုတော့အဲ့ဒါမျိုးတွေနော်ပြည်သူကတကယ်ပထမပုတ်လားစသည်ဖြင့်ကျွန်တော်ဆွေးနွေးစရာကြီးအများရှိပါတယ်ဆိုတော့ပြည်သူကပုတ်ပထမဦးဆုံးကက်သလစ်တွေကပထမဦးဆုံးပုတ်ပပြည်သူလို့ပြောပါတယ်ဒါပေမဲ့ပြည်သူကတော့မာသဲခန်းကြီးစအငယ်14ထဲမှာပြည်သူကအိမ်ထောင်ပြုတ်ပါတယ်ခင်ဗျအခုပုတ်တရားတော့အိမ်ထောင်မပြုတ်ဘူးဆိုနည်းနည်းကွဲလွဲတာတွေရှိတယ်စသည်ဖြင့်အဲ့ဒါတွေကိုကျွန်တော်တို့ဆွေးနွေးဖလှယ်စရာအများရှိတဲ့အတွက်ကြောင့်ဒီရုပ်တံကိုကြည့်ရှုနေတဲ့သူများကလည်းအကယ်လို့ကျွန်တော်တို့ထပ်တိချင်းစရာရှိကြလို့ရှိရင်ကျွန်တော်ကိုမြင်လို့ရတယ်လို့ brother ကိုလည်းမြင်လို့ရပါတယ်ကျွန်တော်ဒီအာယာကိုကျွန်တော် page ထဲမှာကျွန်တော်ထားမယ် YouTube မှာလည်းထားပါမယ်ဆိုတော့ကျွန်တော်တို့ကဒီအရာတွေကခုန moderator ကပြောတယ်လို့မျိုးပဲဒီအရာပေါ်မှာကျွန်တော်တို့ကအမှန်တရားတစ်ခုကိုရှာဖွေခြင်းတဲ့တတ်ဖြစ်ပါတယ်ဒီအမှန်တရားကိုရှာဖွေတဲ့နေရာမှာကျွန်တော်တို့
นกกระปัดดอกกูตะคู่กูเบจนรู้อดีตก็ท้าราพิบาร์ดีนี้จนพิโอตัวเด็กจนกองเสียนไทยเบส Saturday Sabbath and Sunday Sabbath in the Holy Bible จนกองเสียนตัดท้าตัวเบจนกกระปัดดอกเทมาเบสุนีเด็ดจังปราดากูทุเบจิจุเต็มบาร์ดูลิมิวจนรู้ตัวก็เล็กขันเดสกาสุโรจนดิลูมิวโลบุยันตัวเล็กขันท้าเดตัวจังทุเบจิจุเต็มบาร์เดโลน้องสงอันนี้เนี่ยจนปราดากูดอลกองยุตันชีเดตุมีอานิคุมอนมาอาลุงกุจโนเปียวชินัดคุกาโรชิดอนิคุมอนมาปองโลจโนดีโลกาจียามัจจเคมาจัตตินโดมาพิบาร์กบามีเจเอมาตามาสูตัวนีบีโยกาบิยาดิเลกกบกโยกาเดอเมียชินีบีดีเชนดีนี่ดีเชนขามาชิดอนิคุมอนมาปองโลดีตมาจันซากูเบพับโรดีตมาจันซาตุนเตนดะไตเบจโนมาตัวบูสุยนอจโนโรซียูทงสันตะคุเยไลชอมูเอามาจโนตัวเมบาตายตะคุเทมาเบจงเจนเลเมสุกิโลสิงคริสโดโดจะจุจลาเรขาใจจโนทาวราอัตเตมยามาสุโลจโนดีอนุนตองปันชินดะตะคุกาโรบาเลโซดีอมันเตยาพินดีพยาตเขนกปัดโดตมาตยาเทมาจโนตัวใจยาอองดีจันซาเทมาพยาตเขดีนี่จโนโดกองเซนเนจโนนี่กงชุเมสุกิโลสิดีตมาจันซาเทมาสนีอุปนิกุพยาตสิกุบุยาอติยะจะปอปยาทาเดสุเดจังลิกุจโนเปียวตัวเยเนนี่กงชุชิมปิโรจโนจิจุเตนสกาเปียวชินาคาโดบราดากุจิอทุจิจุเตมาเรดิมาโมเดริทาโลปีเดเสียทางเนวยังกงงาดิทุจิจุเตมาเรโฮสโลปีเดสตีเวมงโนกุเลอทุเบจิจุเตมาเรโลโรจโนอทุจิจุเตนชินาคาโดดิลุมบราดาเนจโนซูมเนดิมีติงโลเมโซเซนซาเรกาจาโดซูมไอดียะกาจโนตอลีดุขายาวนี่เดชิงขามาจโนซูมไอดีโลอันนี้เดโลจโนจโนเปสมาเตนไลเดก็ชัดชิมเบมิเนไปตัวด้วยมาเบจโนอโดอเมริกากาจโนอโดลุนเต็มลันลุนตโรเลมยาเดเนียโดเลมยากาดีซูมไอดีกูตโรลงว่าลลลลเนจงตรงความปิวเด็ดตัวจังทุเบจิสุเต็มบาเดตรุปอมาเลพยาตกิงกองจำลาชาปีบาซีคริโดกูไดกาตูมุยดงานัวสกกูงาเดตีเดคาเจนไซมุงาเดเอลูมิวปงสันตูงาทาเดตูดีกากองจีขันซาตลูคริโดกาปีตรุลีกูงาไลเดเปียมปีเดสลีอปีเนงานလေအပြည့်ငါးနဲ့ကောင်းချေးပြီးတယ်လို့မျိုးသူတို့ကိုဖျားတင်ကောင်းချေးပြီးပါစီလို့ကျွန်တော်ဆုတောင်းမေတ္တာပို့တာပါတယ်ကျွန်တော်တို့ဒီလိုမျိုးချိန်ခါမှာဒီလိုမျိုးဆွေးနွေးတာဟာအမတန်မှကောင်းပါတယ်အမတန်မှမွန်မြတ်ပါတယ်လို့အထူးပဲကျေးဇူးတင်ပါတယ်ဘရာဒါကိုတော်လကောင်းရုပ်တန်တိစုတဲ့သူအားလုံးပြပါစေအခုချိန်မှာဘရာဒါကနေပြီးတော့9မိနစ်ဖြစ်9မိနစ်ထက်နည်းတယ်ဖြစ်သူ့ရဲ့သဘောပဲ9မိနစ်မလွန်မဲနဲ့ conclusion လုပ်ရမယ်ဖြစ်ပါတယ်အခုချိန်မှာ brother ကိုအချိန်ပေးပါတယ်ဒီလိုဆွေးနွေးခွင့်ရတဲ့အတွက်အထူးပဲဝမ်းသာပါတယ်ကျွန်တော်တမဟောင်းကျမ်းစာကလေးနဲ့ကျွန်တော်ဒီတမဒီကဘာဦးကျမ်းမှာကစပန်အကြောင်းမရှိတဲ့အကြောင်းဒီစပန်ကဣဇရေလလူမျိုးတွေကိုဘေးတဲ့အကြောင်းဒီဣဇရေလလူမျိုးတွေနဲ့ပြည်ညံပြူတဲ့အကြောင်းဒီဣဇရေလလူမျိုးတွေနဲ့ဆိုင်းအဖြစ်ပြည်ညံပြူတဲ့အကြောင်းတမတိကျမ်းစာမှာတခင်ခရစ်တော်ဂျူးတွေကိုတရားဟောဖို့တို့ရဲ့စပန်နေမှာတောတာတမန်တော်ကြီးတွေတို့ရဲ့စပန်နေကိုတောတာကကျွန်တော်တို့ခရိယန်တွေကိုစပတ်ကိုဆက်ဆောင်ဖို့ပြောတာမဟုတ်ဘူးဒီလူတွေခရစ်ကိုလက်မခံတဲ့လူတွေကတရားတော်ဟောတာဖြစ်တဲ့အကြောင်းကျွန်တော်ပြောခဲ့ပြီးဆရာကိုမိတဲ့ကျမ်းစာထဲမှာခရိယန်တွေအနေနဲ့ဆက်တိုက်ပြီးတော့ဒီဂျူးတွေရဲ့ထုံးစံစပတ်ကိုဆက်ဆောင်ရမယ်လုံးစိတ်ပါစိတ်စကလုံးရှိပါလို့ကျွန်တော်မေးခဲ့ပါတယ်သူမဖြေပေးခဲ့ပါဘူးပြီးတော့ကျွန်တော်ပြောခဲ့တဲ့8050ဒီထားခေစာအုပ်စင်ဂျတ်စတင်8050 1800စင်အေရနေဥစ်83စင် EUBCUS so that book ကိုဒီကျမ်းစာကိုဒီဖြစ်လာစေတဲ့စင်အနာဒါဆု8369မှာဖြစ်လာတဲ့book ကိုတွေကနေပြီးတော့ဒီကျမ်းစာကို၌ကတမန်တော်ကြီးတွေပဲကျမ်းစာမှာအဆောင်ကြီးဘယ်လောက်ပါမယ်ဆိုတာမရှိခဲ့ဘူးဒီ book ကိုတွေက Catholic တွေဖြစ်ပြီးတော့ဒီ book ကိုတွေကကျမ်းစာကို၌ကလည်းရွေးကောက်ပြီးတော့ဒီ the lost day တို့စပတ်တော့မပြော the lost day တို့ပြောတဲ့ဟာပေါ့နော်ဒီဟာတွေမှာသူတို့မုတ်ဖဲတယ်အဲ့ဒါနဲ့မုတ်ကိုမြတ်တွေပြင်လာတဲ့အထူတွေကောက်တဲ့အဲ့ဒီမှာသူတို့စုယုံလာတဲ့အကြောင်းကျွန်တော်ပြောခဲ့တယ်ဆိုတဲ့အခါကျကျွန်တော်အထူးပြောချင်တာကျွန်တော်တို့ဘာဝန်းကျင်မှာကြားနေကြတချို့ STA ဖက်ကနေဆိုကိုဟာမင်းကြီးကိုဒါရဲပြောလိုက်ပေါ့နော်တချို့ STA တွေက8363မှာစပတ်ပြောင်းလဲပြောလိုက်တချို့က323မှာပြောင်းလဲပြောလိုက်တချို့က325မှာပြောင်းလဲပြောလိုက်
ဒါမဲ့ဆေးဥခရိယန်တွေစင်ဂျစတင်တို့ဘာတို့ကိုကျွန်တော်မလေးလာလေးတို့အားနဲ့ချက်တစ်ခုဖြစ်တယ်ဆိုတဲ့အခါကျကျွန်တော်တို့ကကက်သရစ်အတင်းတို့ကတားရဲလို့အဝေဖန်ချင်းခါရမယ်ဆိုရင်ကက်သရစ်အတင်းတို့က8393 ဘောနော်အဲ့ဒီမှာရွေးထုတ်ပေးတဲ့ဓမ္မကျမ်းခင်ခရစ်တော်ရဲ့ကျမ်းစာတွေမှာဘယ်နဲ့ဆောင်ပါရမှာလဲဆိုတော့မပြောဘူးဒီဓာတ်တွေအဆောင်ရည်တွေတမ်းမှတ်ပေးတဲ့ကက်သရစ်အတင်းတို့ကြီးကသူ့ရဲ့တမန်တော်ကြီးတွေနဲ့စပြီးတော့မုတ်ဖဲခြင်းတခင်ခရစ်တော်ရဲ့ကဲတင်ချင်းစင်ကြံထားမြောက်ခြင်းနေကိုဝပြူကိုကိုလာတာစပါကကျူရီအတော်အမြဲတမ်းစပါဖြစ်တဲ့ခရိယာန်တွေအတော် the Lord's Day တနေ့ကနေဖြစ်တဲ့ဆိုတဲ့ဟာကိုကျွန်တော်တို့ကတီးရဲဆိုတဲ့အခါကျတော့ကက်သလစ်အတင်းတော်တခါတလေအဝေဖန်ခံဒါရဲတို့ Antichrist တို့ဘာလို့အဝေဖန်ခံနေရတယ်ဆိုရင်ကျွန်တော်တို့ကက်သလစ်အတင်းတော်ရွေးထုတ်ပေးတဲ့ကျမ်းစာကိုဘာဖြစ်လို့ကျွန်တော်တို့ကိုင်နေမှာလဲဆရာတို့ကအမြတ်တလုံးကိုင်နေတဲ့ကျမ်းစာကိုသခင်ခရစ်တော်ကျမ်းစာထဲမှာ83ပါဖို့ပြောသလားဒီ66ဆောင်ပါဖို့ပြောသလားပေါ့နော်ဆိုတဲ့အခါကျဒီဟာရီယာဒီအတင်းတော်ကနေပြီးတော့မာတဲ့ဆက်ချောက်တင်းဒီပေထူဒီကြောင့်ဘောငါအတင်းတော်ဒီဆောင်မယ်ဆိုပြီးမှအတင်းတော်အာနာပေးလာပြီးပေထူရဲ့ဥဆောင်မှုအဖြစ်လာပြီးတော့အခါကြတော့ဒီဂျူရီစပတ်ကိုမဆောင်လို့ပဲနဲ့ဆေးခရိယန်တွေကနေစားပြီးတော့ဒီလိုအခုချင်းဒီကက်သလစ်တွေကစောင်းနေတယ်ဒီဝတ်ပြုနေတဲ့အကြောင်းစပတ်စောင်းခြင်းနဲ့တနင်္ဂနွေဝတ်ပြုခြင်းမတူဘူးစပတ်ဆိုလားတရက်အပြည့်ညနေကနေညနေအထိတနင်္ဂနွေဆိုလားနိုင်တစ်ချက်ပဲကျန်တဲ့ဟာပြီးရင်လုပ်လို့ရတယ်ဆိုတဲ့အခါကျတော့ဂျူရီရဲ့စပတ်ကအမြဲတမ်းစပတ်ဖြစ်နေမယ်ကက်သလစ်တွေရဲ့ဝတ်ပြုကိုမှုအားထားမြောက်တဲ့နေ့ Sunday နေ့ဖြစ်နေမယ်ကက်သလစ်အတင်းတို့ရဲ့ Catechism စာအုပ်မှာကို၌ကထင်မျိုးဖော်ပြထားတယ်စပါဆိုလာဣသရေလမျိုးတွေအတွက်ဖြစ်တဲ့သူတို့အတွက် sign အဖြစ်သူတို့အကြမ်းမှာဖွဲ့စည်းတဲ့အရာဖြစ်တဲ့ the Lord's Day ဆိုတာတခင်ယေရှုရဲ့ထားမြောက်ခြင်း new creation ကဲတင်ခြင်းလုပ်တဲ့လုပ်ငန်းအတွက်သူထားမြောက်တဲ့နေ့အဖြစ်တွေကနေလောမြောက်လာခြင်းဖြစ်တဲ့စပါဆိုတာဒီ Egypt ရဲ့ဂျွန်ဘောကနေခံပြီးမှလောမြောက်လာခြင်းအထင်အမှန်အတွက်သူစောင့်တယ်စင်ကြံထားမြောက်ခြင်းနေ့ the Lord's Day ဆိုတာ Sunday ဆိုတာကျွန်တော်တို့ကသခင်ခရစ်တော်အပြည့်အားလုံးကိုကဲတင်တဲ့နေ့အဖြစ်နဲ့အဲ့ဒီကနေဆက်လက်ပြီးဝတ်ပြုတယ်ကျွန်တော်တို့ Sunday မှာလည်းဝတ်ပြုတယ်တနင်္ဂနွေမှာလည်းဝတ်ပြုတယ်နေ့တိုင်းဝတ်ပြုတယ်တို့နော်ဆိုတဲ့အခါကျကျွန်တော်တို့ကအဲ့ဒါကြောင့်ကျွန်တော်တို့ကိုကက်သလစ်အတင်းတော်ကကျွန်တော်တို့ဒီစပတ်ကိုပြောင်းတယ်လည်းမဟုတ်ဘူးလုံးဝမပြောင်းဘူးဆေးခရိယန်ဒီ80,444မှာပေါ်လာတဲ့ဒီ EGY ရဲ့အရေးအသားတွေအဖြစ်ကျွန်တော်တို့သိရတယ်ပေါ့နော်ဆိုတဲ့အခါကျဒီအဲ့ဒါနဲ့ तू ကစပတ်ဆောင်ခြင်းကိုစတာဖြစ်တယ်ဂျူးတွေရဲ့အမြဲတမ်းဆောင်နေတယ်ဘယ်တော့မှစပတ်မှာပြောင်းဘူးဂျူးရဲ့စပတ်ကဂျူးရဲ့စပတ်ဖြစ်နေတယ်ခရိယာန်တွေဝတ်ပြုကိုယ်ွယ်ခြင်းခရိယာန်တွေကင်တဲ့ကျမ်းစာဂျူးတွေကပယ်တယ်ဆိုတော့ကျမ်းစာတွေအားလုံးအစာပေါ့နော်ကက်သလစ်အတင်းတော်ကြီးကရွေးကောင်းတဲ့အခါကျတော့ကက်သလစ်အတင်းတော်ကြီးကိုကျွန်တော်တို့တားရဲလို့ဝေဖန်လာမျိုး Antichrist လို့ဝေဖန်လာမျိုးတွေကအန်တရများတယ်ဟိုသူပေးတဲ့ကျမ်းစာကိုကန်ပြီးမှအဲ့လိုဝေဖန်လာတွေရဲ့အိမ်မှာတမန်ဖာယောနေဆိုတဲ့အကြောင်းပြောချင်တယ်ဒီနေ့အခုလို့ဖိတ်ခေါ်တဲ့ဆရာနဲ့အခုကိုညီပေးတဲ့အကုန်လုံးကိုကျွန်တော်အထူးကျေးဇူးတင်တယ် live ကိုကြည့်တဲ့လူအားလုံးကိုလည်းအထူးကျေးဇူးတင်တယ်ဖခင်ကောင်းချီးပေးပါစေဒီနေ့ဆွေးနွေးပြီးတဲ့ Pastor ဆောင်ဆောင်တော်လူကောင်း Brother တိုင်းမနာလင်းကိုလူကောင်းအထူးကျေးဇူးတင်ပါတယ်သူတို့ကဒီပဲနဲ့ကျေးဇူးအားပေးတဲ့လူကြည့်တဲ့လူကျွန်တော် Facebook မှာကြည့်တာ1400 1500ပတ်ဝန်းကျင်နေရှိပါတယ်လူတွေရဲ့အားလုံးအရန်ဘယ်လိုပြောမလဲစိတ်ဝင်စားတဲ့ခေါင်းစဉ်ဖြစ်လေကျွန်တော်ပါတယ်ဆရာပါစာဆောင်ဆောင်နဲ့အထောင်နဲ့ပရိသတ်များလဲအမှန်တရားကိုပို့ပြီးသိရှိနားလဲမလို့လဲထင်တယ်နောက်ထပ်လဲပို့ပြီးသိချင်မလို့လဲကျွန်တော်ထင်ပါတယ်ဒါကြောင့်ဒီမှာကြည့်တဲ့လူအားလုံးပါဝင်တဲ့လူအားလုံးကျေးဇူးတင်ပါတယ်ဒီလိုမျိုးလို့ချင်းအဖြစ်တယောက်နဲ့တယောက်တိုက်ခိုက်တာမဟုတ်ဘဲနဲ့အမှန်တရားကိုကုမာတွေ့ရှိထားတဲ့အလင်းတရားကိုတယောက်နဲ့တယောက်ဝင်ငါချင်းချွေးနွေးတိုက်ပင်ချင်းဖြစ်တယ်ဆိုတာကျွန်တော်နားထောင်နေတဲ့သူများအားလုံးတို့လည်းကျွန်တော်အားလုံးသိရှိဖို့မေတ္တာရခံချင်ပါတယ်တခါတလေကျွန်တော်တမန်တရားကတိုက်ခိုက်ဖို့မဟုတ်ဘဲနဲ့ဒီလိုမျိုးဒါကဒီကျမ်းစာထဲမှာသူတို့ပြောတယ်ဒီမှာသူတို့ပြောတယ်ဟုတ်ပါသလားဆိုပြီးအမှန်တရားကိုသိရှိနိုင်ဖို့ရန်ကျွန်တော်ဆွေးနွေးချင်းတာဖြစ်တယ်ဆိုတာကိုလည်းသိရှိဖို့ကျွန်တော်အနှုတ်ဝင်ပြောကြားလိုပါတယ်အားလုံးကြည့်တဲ့လူအားလုံးကျေးဇူးတင်ပါတယ်ကျွန်တော်အစီအစဉ်ကဒီလောက်ပါပဲပါစတာရဲ့connected ချက်ပြတ်တော့တာလို့ရင်တော့ကိုလုံးအစဉ်ပြည့်တဲ့ကြောင်းဘုရားသခင်ကကျွန်တော်ဆုတောင်းတာကိုနားညောင်းတယ်ဒီလိုစီစဉ်ဖြစ်ဖို့ဆိုတော့လဲသာသမနာကအင်မတန်မှလို့ရှက်တတ်ပါတယ်ဒါကြောင့်ဒါဖြစ်မြော့ပြည့်စုံတဲ့ကြောင်း
ကျေးဇူးတင်ပါတယ်အားလုံးကိုဘုရားသခင်ကောင်းချီးမလားချပေးပါစေ အာမင် အာမင်အာမင်ဟုတ်ကဲ့ live ပိတ်တော့ပါပြီခင်ဗျာအားလုံးကျေးဇူးတင်တယ်ဆရာတို့ဆွေးနွေးတာအရန်ကောင်းပါတယ်လူတွေလည်းအရန်စိတ်